ซีรีส์ตะลงทุ่มเนาะพูซิทุไลน์อพูอิเปียวตาเลยเมพามาไม่จောက်ปานิเกกะแนนลีดิไลซูจีอะอะติเนโตเลอะซอกาลูนาโกอโจเทมะเมซีซาทุเกดิอพูกากะแนนเยตั่วไคซินงามาซาหยิชาลีลาเกดิอะแตแมแมนชูมีเมียวตาดิทีส่งจีเปบีดอคิงเนกาเอมูอีตาเมซีชูเซกโกซาโลตี้ซีตินซีเกดิลูนาโกโปตันซินโบส่งเนโดကဲဇွန်နိုင်အားမျိုးလုံးများဖြင့်အချက်ပြကစတင်စီသည်မိစည်းကြည့်ပေးရန်ခင်ဦးနှင့်ခွေးစိတ်ဝိယုံထက်မွေ့သေးပေစောင့်မိခင်ချင်းပင်စိတ်ချရသောမိစည်းအောင်မှလူနာညင်သက်သွားမှခင်ဦးနှင့်ဝိယုံဖြူကိုထောက်ပြစင်ခဲ့သည်ဦးတက်ဇွန်နိုင်ကဥဆောင်ခွေးစိတ်မိသူမူသူကဝိယုံစိန်ဝှထားခဲ့သည်ခင်ဦးနှင့်အပါဝင်နိုအီမီနှင့်မောင်တင်လှတို့ကအဖြူရောင်ဝိယုံများဝှစ်စင်ကြသည်ခွေးစိတ်ကတဲ့အထက်မှမစ္စလမ်ပွင့်များကအချိန်ကိုက်လင်းလာခဲ့သည်ခွဲစိရမည်ပိုတန့်စင်ပြီးသောအဝိမဲ့ခန္ဓာကမိယောင်တွင်ထင်းထင်းပေါ်လာခဲ့သည်ဝမ်ပိုက်ပြင်တနီယာလေးတာချန်လန်လျက်ကျန်ကုခနာအစိတ်ပိုင်းများကိုပိုတန့်ထားသောအဝိဖြူစာများဖြင့်ဖုံးလွှမ်းပေးလိုက်သည်ထိုနေရာလေးသို့သောအာယုံဆိုင်နေသောဥသက်စွန်နိုင်လက်ထဲသို့လက်ကင်တက်ထားသောခွဲစိဓာငယ်ကိုနိုအီမီကထည့်ပေးလိုက်သည်မှစ၍ခွဲစိမှုတစ်ခုစတင်ခဲ့ပြီးဖြစ်သည်စီကျက်ထားသလိုတင်းပြောင်နေတော့ပြီတော့ဝမ်ပိုက်ပြင်ပေါ်အားဂါတင်ခွဲရသည်ကအချိန်မကောင်းတာကိုတွေးမိစီလျက်ခွဲစိတ်ခံတစ်ခုလုံးကိုတိတ်ဆိတ်နေစီခဲ့သည်ခဏချင်းဝမ်ပိုက်အမေးပေါ်လာခဲ့သည်ဝမ်ပိုက်အမေးအောက်မှအရေးတလှုပ်လှုပ်တွတ်တွင်တွင်မြည်နေရလောက်အောင်ဝမ်ပိုက်မွေးကပန်းလွာတင်းပြောင်နေခဲ့သည်ရေအပြည့်ဘူပေါင်းတစ်ခုရဲ့အဆကိုဆွေးယူရမလွယ်သလိုဝမ်ပိုက်မွေးကိုခက်ခဲစွာကန့်ညက်ယူရ၏တင်းငယ်သောဓာရလေးတစ်ခုဥသက်ဇွန်နိုင်စပေးလိုက်စင်မှာပဲခင်းတွေကဟေးတက်ဇွန်နိုင်ပန်းထွက်လာမှာနော်ဟုတတိလေးပေးပတိစအထက်ထူထူနဲ့ဓာရအပေါက်ကိုအုပ်လိုက်တိတိုင်းဘာညင်းညင်းအရေးတွေကရေပန်းတစ်ခုလိုပန်းထွက်လာတော့သည်ဟာ sorry ဗျာတော်ပါပြီတော့နိုအီမီနဲ့တက်ဇွန်နိုင်မျက်နှာတဲတဲတို့အများဆုံးဆင်လိ၏ခင်းတွေနှစ်ဖူးဆန်ဆက်တွေလဲရွှဲဆူခဲ့ကမျိုးလုံးထဲသို့ဝင်လေ၏ဆိုးရလာသောအနှံတက်ကတီရတာတစ်ခုလုံးဖုံးလွှမ်းသွားခဲ့သည်အချိန်နည်းမကောင်းဒီကိုပြသောနောက်ထပ်တွေ့ရှိချက်အစ်တစ်ခုဝမ်ပိုက်မေးအောက်တွင်အရေးတလွတ်လွတ်ကိုမြင်နေရ၍အမင်းနှင့်အတူတူတစ်ခုကိုမျက်မိဖြက်မိမှမစိုးရမြင်မြန်ဖြတ်ချလိုက်တော့အရေးတွေထွက်ပါသည်ခင်းငွေကပြောမိသလိုတက်စုံနိုင်ကလည်းမြင်သည်ဓာရလီမှတဆင့်ကကြီးဖြင့်ဝမ်ပိုက်မေးကိုအထက်အောင်ညှက်ချလိုက်သည်အရင်ညစ်တည်းရှင်ကြလာခဲ့သည်သူတို့ခြေတောက်တွေအလုံးစုကုန်၏တန်ပုံးအလက်စားတပုံးစားအညစ်ကြီးတွေဖိုက်ထင်းမှလွဲပြီးလင်းငါရက်ဆက်အသက်ရှင်နေနိုင်ခဲ့သည်ကအံ့ဩစရာပဲထိုရီများအောက်မှဝမ်ပိုက်အလုံယုံကြီးရဲ့အဆောင်ရဲတပ်သားများဟုတင်စားသောအမေပါများကိုအနာဖိဖက်တစ်ခုလိုတွေ့ရသည်အဆိုင်ထဲမှသာရှိရမည်ထမင်းစီများကဝမ်ပိုက်ကောင်းတဲ့နေရာအနှံ့ပြားရုံနေခဲ့သည်ပြီးတော့မစင်အညစ်ကြီးတွေအဆိုင်ကိုကင်တွင်နေသောဥသက်စွန်နိုင်ရဲ့လက်များကညင်သာကျဉ်းကျဉ်သည်မိနစ်နင်းကြတာကြာလိုက်သည်အဆိုင်ပောက်ကိုရှာတွေ့ခဲ့သည်တိတိလေးဗျာဒါကြောင့်မို့ဒစိမ့်စိမ့်ယူထက်တဲ့ဒဏ်ကိုခံနိုင်ပြီးဒီလောက်အပြစ်မှကြာသွားရတာဖြစ်မှာပဲတန်ရှင်းအရင်လုပ်ပြီးမှချုပ်တာပေါ့နော်မမနွေဥသက်စွန်နိုင်ကအကြံဉာဏ်ယူတယ်လို့ပြော၏ကျူးနယ်စိတ်ကူမှလည်းဒီတိုင်းပဲဖြစ်အစာရင်ပေါက်ဖာပြီးမှတန်ရှင်းလုံရင်ထိခိုက်မိနိုင်သည်ချုပ်ရိုးပြေနိုင်သည်ဆရာဒီပွဲမှာစာခြင်းနည်းဆရာတဘောပဲလေဦးသက်စွန်နိုင်သက်စွန်နိုင်ရီမော့သည်သူပြောတာတဘောမတူလျင်ဒေါ်ကင်းနယ်ကချက်ချင်းဖြစ်တင်တာပြောမြင်မှန်းတည်တည်လောလောဆယ်ဥဆောင်ခွဲစိတ်နေသူဤဆုံးဖြတ်ချက်မှတ်နေသည်စာခြင်းတဘောဟုသာခွဲစိတ်ထုခုဆရာဝန်များကပြောလေရှိသည်လေဒေါကင်းတွေကဆရာတဘောဟုပြောတော့သူဝမ်းတာမိလေသည်ခွဲစိတ်ခံမှာအခုမှစကားသက်များထွက်လာခဲ့သည်ပြုပြင်ရမည့်နေရာများကိုလည်းအလွယ်တကူတွေ့ရှိခဲ့ပြီးတက်စောနိုင်ရဲ့လက်များလှုပ်ရှားနေပုံကပက်လက်တည်တက်သည်ချွညင့်ရောသောအစင်းရှိနေသည့်ဦးများကိုတက်နိုင်သမျှမတွေ့သည်ထရစ်ပလင်းထဲမှစားရည်တန့်ကိုဝမ်းပိုက်ကောင်းနဲ့ထည့်၍လှုပ်စေသည်အညစ်ကြေးများအနှံ့သက်ဆင့်သည့်အထိအခင်းထဲမှာပြည့်နှံပြီးအနှံ့သက်များကတော့ဆွေးနေစေအစာရင်ပတ်ကိုညင်သာတေချာစွာဖတ်သေးချုပ်လိုက်သည်ဝမ်ပိုက်အတွင်းသို့
น้องซซิซิเลียวันบ่ายเปลี่ยนไปผู่ตาชิดอดิยัดหลอกบาบิเนาะมะมะหน่วยไปต่อมั้ยดีซินคร้วเสกกันตะกาป่นตั๋วแค่ดิซาจิ้นตะโบเวอุตะซอนายตู้ตู้หีม้อไล่ตะเนตู้หีม้อตันลีตะคู่บาปาลาแค่ดิอะเมบารีเมียซาจิ้นตะโบบาลีคร้วเสกกูตะหมู่ปี้ซี้กันนี่คร้วเสกคันเนยောက်ลาตูกะมูยาติคิงหน่วยกะมูยาบาลาหนีมกาวมุซูลูกูรุยูกูมะขอร่อราအနေငယ်အန်အားတင့်စွာဆူမိသည်ဟုတ်တယ်မမနေမကောင်းလို့အိမ်မှာပဲနေနေတာပေရှင်ကမူရအစီမလူငယ်တွေ၃၄ရက်ကတခါလာပြဖူးတယ်မူရနဲ့လည်းခင်နေကြတော့အခုမူရကိုလာခေါ်ကြတာနဲ့လိုက်ခဲ့ပြီးတာဟုတ်လားဒီ history ကျွန်တော်မရဘူးသူတို့ကလည်းမပြောဘူးစီကန်တခါမှမပြဘဲစီုံလာခဲ့တာပဲထင်နေတာနောင်ငယ်တွေလာမပြတော့မူရလည်းသူ့ condition ကိုမသိတော့တာခင်တွင်မျက်မှောင်များတွန်သွားမိခဲ့သည်စိတ်ထဲမှာမကြည်မလေခင်စားရသည်လူနာဘက်ကစဉ်းစားလိုက်မိ၍ပဲဆိုင်ငံထားလို့ရသည်ယောဂတစ်ခုမှမဟုတ်ပဲလွန်ခဲ့သော၄ရက်ကသာဖွင့်ပစ်ခဲ့ရင်စဉ်းစားရင်တွင်းငေးသွားမိသည်ချုပ်ချိုးဖြတ်ပေးဖို့စောင့်နေသောဦးသက်စွန်နိုင်ကမော်ကြည့်လာမှသတိရသည် sorry ကွာခင်ဦးနယ်လက်ထက်ကကစ်ကြီးငယ်နဲ့အချီစားဖြတ်ပေးခဲ့သည်တွေးစားကဝမ်းပိုက်တွင်အရေးပေါ်ပြဿနာဖြစ်နိုင်တယ်လို့တော့ပြောလိုက်မိပါသေးတယ်။ခွဲစိတ်ဖို့လိုရင်လဲလိုနိုင်တယ်လို့လဲမှားထားတာ။သူတို့ကမလာတော့တာပါ။မူရတင်ဆက်လက်ပြောခဲ့သောစကားများကြောင့်ခင်းတွင်စိတ်ကျဉ်မှုရသွားခဲ့သည်။ခင်းတွင်ကလူနာနှင့်ပတ်သက်သောဆုံးဖြတ်ချက်များကိုဆရာဝန်မိသူကိုမှမမယွန်းစေခြင်း။အထူးသဖြင့်ဇင်းဦးကတာဝန်ရှိဆရာဝန်များရဲ့ဆုံးဖြတ်ချက်ကမမသည်။တယောက်ယောက်ကမှားယွင်းခဲ့လျင်ခင်းတွင်မှလည်းတာဝန်ရှိနိုင်သည်ဟုအလိုလိုခံစားလာမိရသည်ခင်းတွေရဲ့လေ့ကျင့်တင် जा ပေးမှုကညံ့ဖျင်းလို့လားဟုတ်တာပေါ့ပထမဆုံးချိန်တွေ့ရုံနဲ့တချို့ acute abdomen တွေကမသိတာဘူးဒါကြောင့်မို့ဗတိကပြဿနာတွေကိုမြင့်လဲတက်တာလို့တောင်တင်စားကြတာပဲအမြင်ကိုအမျိုးမျိုးလှည့်စားတက်လို့လीဘာပဲဖြစ်ဖြစ် acute abdomen လို့ထင်ရင်တော့ဆေးရုံတက်ခိုင်းထားလိုက်တာအကောင်းဆုံးပဲကုရုတုကိုမျက်စိအောင်မှာထားပြီးစောင့်ကြည့်နိုင်မယ်တည်ကြတဲ့ချိန်ကောက်ခွဲလိုက်နိုင်တယ်လीလူနာကိုအချိန်မမှန်လာပြဖို့မှာပဲလူနာကသူ့တဘောနဲ့သူလာစင်မလာမှာမမနွေကြီးစကားများကမှတ်သားစီရပဲတက်စုံနိုင်လက်ခံမိလေဤတခါတည်းရင်လူနာကစိတ်ယုံမတက်ချင်းအကြောင်းမျိုးမျိုးပြညှဉ်းဆန်တက်သည်သူ့အန်ဒီယေကိုတိထားသောကိုကအနာလိုက်ရွေ့မဖြစ်အတင်းကျပ်စိတ်ယုံတခိုင်းရပြီမှာပဲအထွေကြုံများသောခင်းနွေရဲ့စကားများမှာသူတို့အတွက်တန်ဖိုးရှိသည်တက်စုံနိုင်ကထင်မိသည်မူရတင်းနှစ်မူသဘောထားကွဲလေးရပြန်ကနောက်တနေ့တွင်တက်စွန်နိုင်တိရပြန်လေ၏စုစုပေါင်းခွဲစိတ်ချင်းမိနစ်လေးစဉ်လူနာမေဆေးရှူနီရချင်းကြသည်ဟုမဆိုနိုင်ပါတန်ရှင်အတွက်သာအချိန်မကုန်ခဲ့ရင်တိတဲ့စောပြီးသည်ခွဲစိတ်မှုကအောင်မြင်စွာပြီးစီးခဲ့သည်တက်စွန်နိုင်ပြုတ်နိုင်ခဲ့သည်ခင်းဦးနယ်လဲဝမ်းတာမိသည်ညာဦးပိုင်းခင်းဦးနယ်ကိုလိုက်ခေါ်ခဲ့စဉ်ကတင်မင်းနှင့်စစ်ခင်းဖို့တုံလုံးချောက်ချနေခဲ့သောဆရာဝန်လူရဲကိုပြန်လည်မြင်အောင်မိသည်ခွဲစိတ်ကွင်းပြင်းတွင်မူသူတီတီငင်းငင်းပင်ခွဲစိတ်သွားနိုင်ခဲ့လေသည်သူခွဲစိတ်သွားပုံကခင်းနွယ်လိုအထုကုတူနှင့်လက်ရည်ဘာမှမချတော့ပေဥတက်စွန်နိုင်တော်ပါသည်ကြိုးစားနိုင်ယူလေသူဖြစ်လေ၏ Congratulation ကိုတက်စွန်နိုင်မူရတင်ကလက်အိတ်ချုပ်ပြီးစားတက်စွန်နိုင်ရဲ့လက်ကိုလက်ဆွဲနှုတ်ဆက်ခဲ့သည် Thank you မူရမမနေရဲ့ training တွေပါတဇွန်နိုင်ကခင်းတွင်သူလှမ်းကြည့်ပြုံးရင်ခက်ရိုးရိုးဝင်ခဲ့၏။မူရကတဇွန်နိုင်၏ခွဲစိတ်ဝိယုံနောက်ကျောမှကျိုးများကိုဖြည့်ပေးခဲ့သည်။မူရလူနာရှင်တွေကိုအချိုးချောင်းတွားပြုတ်လိုက်အောင်မေ။ဒမူရခွဲခဲနဲ့မှပြန်ထွက်သွားခဲ့သည်။ခင်းတွင်ကရည်စည်မပြေသေးသောလူနာကိုပြန်လည်ဆန်းသက်ကြည့်မိသည်။ခင်းတွင်ဆန်းသက်ပြီး၍မွန်လိုက်တော့တဇွန်နိုင်မျက်လုံးများဖြင့်အတန်တိတ်အချင်းနှင်းမိမိသည်။condition ကောင်းပါလေ hurry လေးတော့နင်းနေမြင်နေတယ်ခွဲစိတ်တဲ့တင်ကြောင်းဆိုရင်တော့ခဏပါတွေ့ထက်ဆက်ထားရအောင် antibiotic ကတော့ heavy တင်မှာကိုတို့သူ့ပိုက်ထဲမှာမင်လာပိုက်ပေါက်တယ်လို့တွေ့ခဲ့ရတာအဲ့ဒါတွေကနေ septicemia တွေ့စိတ်ပြန့်ခြင်းဆုံးမသွားဖို့တော့အရေးကြီးတယ်ဆရာ post operative ကခွဲစိတ်ပြီးဆက်လက်ကုသမှုမှာတော့တေချာသတိထားဖို့လိုမယ်စိတ်ချပါမမနွေကျွန်တော်ဂရုစိုက်ပါမယ်ကလာစောကတူရီတာထဲမှာတင်းစီကူရင်ခင်းနယ်နီးမှာဖျက်လျှောက်သွားခိုက်ခွဲစိတ်ဝိယုံနောက်ွက်ရဲ့ကျူးများကိုဆွဲဖြည့်ပေးသွားခဲ့သည်
คิวเน่คุ้ยเสวยงูสวยชุลีพลาสติกชิ้นเดทเกดีอวิเลกันเน่หุ่นเกดีสยองจีมหอยอวิเลกันก็ตะคันเดตาชิดีชื่อสูนิดอคุ้ยเสอินจีกูชุดีคิวเน่วิเคดอทีเชกูอินจีจิมายุยก้ามาสุดชาเลดีแต่มาเข้าเดินทางเกดอทมิงกูเปลี่ยนเลวิดีกูลงบอมแมนตะเชชินิจิงก้าจีสุดินเสียทูแมนเดตวินทิลาโดตุมาอีกูจิมิดีนุยมิ่งหม่องจ่อไลมีเลดีตุมาเยอตวินกันอินจีมาชื่อสูนิดนิเคดีทีเชปยองอต้าหยองนุนุเลตวินชิชินลูชื่อสูกะซุนทิลาบงก้าอตวินกันอินจีเยอะยาไตเบคารันก้าอวิเลคันมาจุติกะอุปโตเทท้าติดียะคุไม่ตุยามะมาเอมียูโชซีดะละไม่ติอินจีเจงยามาชาเกนตะเทเฉยเซท้าดาตุยาดิอุตัสซอนายอินจีเปญาอุลาเซงกะดีนจีโกหุท้าเกดาคิงเมตะมิติคิงเมโทอินจีโกဖြုတ်อยู่ทะวิติอวิเลคัมมาถั่วเกดิซินเจมาอุตัสซอนายเนส่งนีเกดิตุเลอวิเลโปนွေโกส่งนีเกแฮมเปตุอินจียูลาเกโดนွေโกตุอเนงเงแอนออซาจิหนีเลอิอะตอเวเซียนเนตุยิงขวินตองโดมลุจิมาเนเนชันซิกซิกผิดตาเนอินจียูเวไลเตโนอะคูเวเปียนโบคายไลปะเมตุเวเฉตุยชิยิงยูทาไลฉินดีลาเบยเทโกมามาเนยาดีบวาบูเนกายิโมยิเปียวตอกคายามาเนมามาเปียนโบมคายมาเนอีซิซิมาเวเปบาตุเวเฉตุยเลเทมทามิบูสโลโรฉินนาเวตุกายิโมเปียนโจเลอิว่าเธอพิชนาไล่ตัวหนึ่งไหมคิวเน่ทุกข์ขาดตาแก่ดีตีตาเธอแล้วลูมาเอมี่เปียโนไม่น้อนาตคามขอจีฮูนักเสกเหตุดีเปียโนมาลามามามองเต็นล่าไล่ปุ๊กใครไล่ไม่ลียาบาลีคุมาหน้าเซนายคุยชีดีด้าคิวเน่แตงก้าหุยตาแค่ไปแต่เจ้านายเอาเวสาตั้งเลยเล็กแก่ดีตีตาเธอกำปิวามาเอมี่ก็นักเสกดีมาเอมี่ยิ่งชมมุมไม่แน่งน้อကျွန်တော်တို့အလုံးပြီးရေချို့တော့မယ်မမကူတာမပြောလိုက်ရဘူးမမအီမီပြန်ရင်ဝင်ပြောပြခဲ့ပါလားချင်းစော်နေနေဦးမယ်လို့နော်အီမီနှာခေါင်းရှုံရင်းရီမော့လီမိနေတာကကျမတော်ရေးဆရာမပြောရင်လက်ကလေးချစ်ကလေးပဲစိတ်မိမလားမသိဘူးမမစာချင်းတွတ်တော့မပူနဲ့သူကပြန်ရင်ယူနိနဲ့ရေချို့မှာသူမစီယုံကပြန်လဲချိုးစေကန်းကပြန်လဲချိုးတီတောင်အဝင်ထွက်လဲချိုးဘာရေးကြိုက်တလဲမပြောနဲ့ကျမတို့ကတော့ပြောနေရသေးတယ်။ယောက်ျားမရှိဘဲနဲ့တောင်မမရေတလောက်ချိုးရင်ယောက်ျားရှိတုန်းကဆိုရင်တနေ့ဘယ်နှခါများချိုး။ဟာဗျာတော်တော့မမအီမီကလှုပ်ပြီ။နိုအီမီတဟာဟာအော်ရီခဲ့သည်။ခွေးစိတ်ကရိယာတင်းဆဲသည်များမြင်မြင်ဆိုင်ဆိုင်နဲ့ကြံခဲ့လေ၏။ခွေးစိတ်ကုသဆောင်ဤဆရာဝန်ဆရာမအလုခင်းတဲ့တို့တက်စုံနိုင်လိုက်ခဲ့သည်။ဒေါ်ခင်းနယ်ကိုထင်းသည့်အတိုင်းလူနာဥမြမောင်ဤချက်စတဲမှာခွေးစိတ်ကုတာမှတ်တမ်းများထိုင်ရလို့တွေ့ရသည်မမနွေကိစ်တခုခုကိုကိုင်းရင်းအစမှအဆုံးဒီလိုပင်ဝင်တက်မြေအလုံးလုံးလို့လွေအောင်အမင်းအစင်တတင်လှုပ်ပေးတော့တတ်သည်ဂျူတီကျသက်စုံနိုင်နဲ့လှလာစောကမမနွေရေးပစ်ခဲ့သည့်ကုတာချက်များအတိုင်းလူနာကိုဆက်လက်ကုတာပေးုံပြီးသက်စုံနိုင်ကိုဒေါ်ခင်းနဲ့လက်မော့ကြည့်ခဲ့သည်ဥတ္တဇုံနိုင်ပေရှင့်ကိုဝင်ကြည့်ခဲ့သည်လားအခုတွားကြည့်မလို့ပါမမဘာမှအုံးမလို့လေပေးဖို့ treatment နေအလုံး chest မှာရေးထားခဲ့တယ်။ခုန patient ကိုဝင်ကြည့်ခဲ့တည်တယ်။ condition မဆိုးပါဘူး။ fever တော့နည်းနည်းတက်လာတယ်။တူးတူးနဲ့အရှင်ကြောင်လည်းဖြစ်မှာပါ။ဒါမှမဟုတ် surgical stress ခွဲစိတ်တိမ်ကြောင်လည်းဖြစ်နိုင်တယ်။ကိုလိုဘက်ကလုံနိုင်တဲ့လောက်အကောင်းဆုံးလုပ်ပြီးကြတာပေါ့။တက်စုံနိုင်ပြည့်ရှင်နေခဲ့တော့စိတ်ကလေးလှုပ်ခတ်သွားရသည်။စိုးရင်ပူပန်ရိတ်ထင်းလာခဲ့ပြန်တော့တက်စုံနိုင်တို့ခင်းငွေကပြုံးကဒီလောက်လည်းမစိုးရိမ်ပါနဲ့ဒီနေ့ဥတက်စွန်နိုင်အကောင်းဆုံးလုပ်နိုင်သွားခဲ့တာပဲဒီထက်ပိုကောင်းအောင်ဘယ်သူမှလိုက်နိုင်တော့မှမဟုတ်တော့ဘူးတကယ်ပြောရရင်ထမရဲ့ဗျာတက်စွန်နိုင်စပင်းများကိုလက်ဖြည့်ထိုးပွားတက်တင်းကပြောလိုက်တော့စာချင်းကရီမောလီသည်တကယ်ပါဒါဆိုရင်ကျွန်တော်တခုတောင်းဆိုချင်ပါတယ်ကြောင်းသွားတဲ့ဥမမောင်အေးဒွတ်ကျွတ်ကျွတ်အတွေ့ကမမနွေနဲ့တိတ်ခင်ကြတယ်မမနွေကသူတို့ကိုမောင်မောင်အေးကျွတ်ကျွတ်လို့ပဲခေါ်လေမင်းနဲ့ငါနဲ့လေပြောတယ်လို့မမအီမီကပြောပြတယ်။ကျေးဇူးပြုပြီးကျွန်တော်ကိုဥတက်မခေါ်ပါနဲ့လား။တီတာလေးတုန်းကလှန့်အောင်လိုက်တယ်လို့တက်စွန်နိုင်လို့ခေါ်ပါဗျာ။တက်စွန်နိုင်ရဲ့မထင်မှတ်သောတောင်းဆိုချက်ကိုခင်းနှွေအံ့ဩနားထောင်နေမိသည်။
ทำไมมามาอีจู่ๆก็คิวเนี่ยอารมณ์ยินดีขึ้นมาเกจากาเปลี่ยนแล้วอากูขยาละคิวเนี่ยมามาอีจู่ๆจะมามีตัวมูซาเป็นมิจิมาลีมาพิเคสบุเอร่าก็อารมณ์กูสู้กูมาสู้ลูช่างบีอะไรไม่ได้บ้าไอ้ลูกคนละจะน้องปูจินน่ะลูกพี่รับบ้ามามาจู่ๆรู้กูเลยน่าเชื่อมารู้กูรีดอรีอุรีตักขบาลีมีมินิงานเนี่ยพี่นี่รับรู้เลยมั่วป่าวตัวลูกเวจันโอ้กูเลยตัวทับีบ้าก็มีลีกูตัวรู้เมื่อตอนไหนเกี่ยวกับลูกเอ๋ยกูชิมีขบานอ่ะอามนาบานีโอเคตอนไหนจินเนสวาเจนยี่ดีมันเนื้อท่าเกิดตัวมาอีตาท่าเกิดตัวคือสิ่งแม่แดงกูพับพี่ดีคือสิ่งเกิดตัวพี่เจ้ากูอุดจงแม่แดงอีตาท่าเกิดดีที่ส่งเนื้ออุสังคือสิ่งตัวซาเจนียามาท่าราตอนไหนหูมันมันเนื้อท่าเกิดดีกูแต่ส่วนนั้นจีนุสวาพอดีและท่าคุ้มสิ่งตัวนี้มาท่าตาเขียวหน่อยแต่กูตัวนับอยู่นี้มาโนอิมิหูยิ่งท่าเกิดดีคุ้มสิ่งมืออีนเนี่ยไม่มาสายเย่คุ้มสิ่งแม่แดงยี่ดีแม่แดงมาลูกเอชเมียอารมณ์พี่จงอีแม่แดงส่งมาโรลูนากูคุ้มสิ่งปีเทียมาสายเย่ปียาโรมีสิกุตาเชียตะคุซีเอชเมียเอาตัวชายท่าลีคุ้มสิ่งแม่แดงกูพันนี้เจแต่ส่วนนั้นสิ่งตัวนี้ก็ตัวเย่ตีดูจากเงินนักเลงกูไปเลยมองดูมุผู้ว่าจาเร่จู่วิ่งเปลี่ยนตัวมีมันหน่วยกูมียังไล่มีเลยมันหน่วยกูสิ่งของสาวทะเลวันที่อพาร์ตเมนต์ท้องเส้นใต้ไล่ปูไปมาบ้าตูจู่วิ่งมีเลยดิยังลงหน่วยจังเส้นนี้กันดิคงกันเขียนเดซ่าสุยาลาเขียนดิยังกับเจ้าชิมูลีดูวิ่งเปลี่ยนตัวเขียนมีอะไรดิคุ้มสิ่งนี้ก็ทุลาบีกันเลยก็ตีมันไม่ยากดิคือสิบีจ้าลูน่าอุ้มยามังกาเนเน่นนายแข่งด้วยตีอย่าลาเคดีเนเน่งานายแข่งด้วยจุดทูลาเคดีสีไปตันเลนีสีชูยูทาโตสีเปลิงกูงูจิมิโยเทนีเอตายสีกาเนเน่เคดีแต่โซนายคงเคยตัวยาลีเอ๋ยโบจิตียูยาตินยามาเยาหลาเตตีอาชาเย่โบลูน่ามีกาเลชิดดียีเจงลุงบีมูเล่คงเคยลูน่าแต่พยาพยาดีเคลีลูน่าเนี่ยสวยมวยามีมวยลูน่าดีลูน่าเรโกจีเปย์แต่ส่วนนายเขาเนี่ยมาคุ้มสิบปีจ่าลูน่าเชนีเบย์ยังหนีเขยไปเส้นด้วยยินดีตัวใจเนื้อเส้นมวยาเตียงยังหลักเขยดีชาวสงเชต้าเนี่ยยินดีก้าที่มีเป็นหนุ่ยยังเตียงเทเชต้องหลักเขยดีเนี่ยคนเนี่ยนักแข่งบาเปียงบุปผาเตเปียงวันเสนเนี่ยเล่นเส้นทางหนุ่ยซ้อนเปียงนายงสุดาปาลีปาดีกูเจอโซนายกูมาถ่ายละเอ้ยกูไม่อยากดีละยังกับจุดดีที่เราชอบลุละสิ่งต่างกันกูเหรอมูยาติงก้าแค่ตัวตัวลีพี่รอเจอโซนายชิมอพี่ดีตุยมอเต็งก้าไม่พี่บีอุ้มยามังคุณดิฉันอ่ะลุงนี่เลยเอ้ยอาจารย์มอบยาวินเนฟิลียตักกับพี่ซีจิ้งวินมีที่เนี่ยยูเรียอัพซีเอทรานเนเร่ฮัลล่าจะต้องหาไปมูยาเนตุรุเองก้าสายต่ออินลูกเช่นนี้ละถ้าทำที่นี่ซ้อนจีลาจีปีละลุงเฮงหายกาดาขมยาจีลูบรีอาเกาหลีจะนอนเส้นยามมั่มหอบูแต่ส่วนนายสิทธิ์ก็ยกเองมีจิมบีนึกกามูลูกพี่ตินารีอากงลูกท้าบีบาบีมามาในกุเลยอินฟองลูกท้าเลยตุลาจีเมทินีมูยาจิงกานักข่าวเลยเฉยยฟินเนฟิลาวินดาตุเล่พัดแต่ไหนมาไล่ลูอิลีทับเมย์ตุกาพามาสูตุเวติเชนตุเวลูกเชนีโรเลอติปียามาบูตัวจ้าติมปียากองละพี่ติแข่งยานายนี่มันนี่ก็ตีริตาได้มามุยากูเจอราจีบาละสกาวีจะซาสินีลาบากว่าที่เขียวขยามเอกิสต์คู่กูตุลูจินลูต้องเนี่ยเด็กบ่เวมุยากาด้วยจงชีบิดากูแต่ส่วนนายเอมุยาตั้งยืนเตียวส่วนยืนที่ลูเวแต่ตัวอีชินชินมาเตียวกาทีเอ็มโอเตียวกาเอสพีนี่ดอเอดีทีเอ็มโอกาซาจิเกกิสแมนดมยาตุจีเบลวจีอุทาระมุยาตั้งยืนมาเอฟซัสปีเตนาลีตะลงดองตัวโบนี่ตุพักคุยมีอาบูคุยเสียมาทอรามหอบูแต่ส่วนนายซึ่งไม่ต้องไปตามพี่มีอาดีเขายังขามีดีนักการติริตาเดมามันไม่เปลี่ยนสการีกูมาตาพ่อเบหูตุนายูมีเกดีมุยาตีเย่ดีมีจารอดจมูกเบจโนเลติบาร์เรมุยาจับบุนาวาดีจงเน่ลูกเป็นกุญชีเย่ทีเอ็มโอดูสเปเชียลิสต์ตัวก้าที่ก้าการูข้าจิงมุยเย่ลูกเป็นคนเหยื่อแล้วเอาการและท่าเสียวันดีกูในท่าเรือผิดด้วยด
ปัญญาเนี่ยเนี่ยไม่ปี้ฉินน่ะดิถ้าเป็นแม้ดีซี้ยังกะ TMO อู่อามีเยสเปเชียลิสต์ด็อกคิวเมนต์เนี่ยก็တော့ดีโลอမျိုးซะได้มาတော့ไม่ป่าจ๋าบาบูพวกก็เสี่ยงเว่ยဖြစ်ဖို့ဝေးလာတဲ့သူတွေပဲလို့ကျွန်တော်တော့ထင်နေမူယာတင်းကမေပြုံးလှလှပြုံးနေပြည့်တဲ့မူယာကမြင်းလက်စင်းကိုစော့ပြီးရောက်တာပါကိုတက်စွန်နိုင်ရင်နောက်တော့ယူလေခင်စားလိုက်ရမှာပါတက်စွန်နိုင်မဖြစ်တတ်ပြီပခုံးနှစ်ပတ်သာတွန့်ပြမိမပြောတတ်တော့ပါဘူးဗျာကျွန်တော်ကတော့ဆာဂျင်ထက်ဆာဂျရီကိုပိုးပြီးစိတ်ဝင်စားတာကျွန်တော်ကအဲ့လိုဆာဂျရီလုပ်ခွင့်မပေးဘဲ TMO တို့ specialist တို့လက်အောက်မှာနေကြရင်တော့တစ်ပင်အောက်မှာပဲ patient တွေတက်စီပြီးခွဲပြမိမယ်ထင်တယ်ခင်းနယ်ဝင်လာဒီကိုလက်ထောက်ဆောင်ဝင်နှစ်ဦးကမမြင်ကြပြီတက်စွန်နိုင်ရဲ့နောက်ဆုံးစကားများအတိချာကြလိုက်ရ၏ခင်းနယ်ပြုံးမိသည်မူရတင်းကအရင်လှမ်းမြင်သွားခဲ့သည်ပြုံးရှင်စွာနှုတ်ဆက်လိုက်သည်ဟောမမကိုတက်စွန်နိုင်ကမမကိုအစိုးကြီးနှုတ်လိုက်ပြီမိထင်တယ်တက်စွန်နိုင်လှမ်းကြည့်လိုက်ရင်ပြုံးကသူ့ကိုကြည့်နေသောစာချင်းကိုတွေ့ရသည်တက်စွန်နိုင်အနှင်းငယ်ရှက်အန်ကဟာ sorry ခေါင်းကစပင်များကိုလက်တစ်ဖက်နဲ့နောက်ပြန်တင်သည် sorry ပါနဲ့တကယ်ကိုဘာမှမကြားလိုက်ပါဘူးခင်းရွယ်ကအပြုံးဖြစ်ပြောရင်သူ့မလက်ထက်ကဂျာကင်အကြီးကိုတက်စွန်နိုင်တို့လှမ်းပစ်သည်ထိုပေးယူကိုမူယာကပခုံးမြင့်လျက်စူးစမ်းကြည့်ကြည့်လေသည်မူယာလေးရောက်နေတယ်နော်လာကိုလိုကိစ်ကိုတက်ကြည့်လိုက်ကြရအောင်မမနွေကဘာမှမဖြစ်တယ်လို့လှစ်ထွက်သွားခဲ့တော့လေတက်စွန်နိုင်အနီရောက်ခတ်စွာလိုက်ခဲ့ရသည်စီးုံစင်းကြံရှင်မမူဖို့ဖွဲ့ကြနေတော့စီးုံဝင်းကိုမြင်နေရသည်ဆရာရီနယ်ဖေးရောက်ဝင်ပြီလို့ထင်သလားကျွန်တော်တို့ထင်တာပဲမမဆက်ထစီမီယာပိုးစိတ်ပြန့်ခြင်းကြောင့်ဖြစ်နိုင်တယ်ခင်းနယ်လေလူနာအကြောင်းပြောရင်မျက်နှာမကောင်းလားတက်စွန်နိုင်မမူရှင်ပူခဲလာပြီမူရတင်ကဆော့ဆော့ကသူ့မပြောခဲ့သူများနဲ့လုံးဝမဆိုင်စွာမူရလေးလူနာရှင်တွေကိုရှင်းပြထားပါတယ်မမမမကိုတိုင်ဝင်ပေးထားတာမို့ operation နဲ့ပတ်သက်လို့ကတော့စိတ်မပူနဲ့လို့မမကတကယ်တော်တဲ့စာကျင်တယောက်ပါလို့မူရတင်းရဲ့စကားများကိုနားထောင်ရင်တက်စွန်နိုင်အားတင်မိသည်အမျိုးသမီးတွေများတက်လေးတက်နိုင်ကြတယ်သို့တော့အမျိုးသမီးတဦးပင်ဖြစ်သောမမနွယ်ကမူအတွေ့တွေကအဝေးမှာရှိနေသလိုစိတ်အဝင်တဲ့သူလှမ်းကြီးကြီးရင်ရုတ်တရက်လို့ဘလက်ယူရီးယားလှုပ်ကြည့်လိုက်သည်လားတက်စွန်နိုင်ကိုလှည့်မိခဲ့သည်စက်ကပစ္စည်းသည့်အရေးအခြေကိုမှန်းဆနိုင်သောသွေးတွေကတခွဲဆန့်တက်တွေ့ရှိနိုင်သည့်စစ်ဆေးချက်ကိုမိခဲ့ခြင်းပင်လုပ်ပြီးပြီမမညာနေတယ်ကျေးဇူးမမနယ်ရဲ့ကျေးဇူးစကားကြောင့်ဘလက်ယူရီးယားလှုပ်ဖို့ချက်ချင်းတရိယာခဲ့သောသူကိုယ်သူတက်စွန်နိုင်ကျေးဇူးတင်မိ၏နုညက်ပါပြီမတနခါစင်ရေးရတာထင်လျက်အခြားခြေသားမှုများလုံးဝမရှိသည်အုံပြက်နေနေစိုးရဲ့အလင်းမိမ့်မိမ့်နောက်ခံမိုးတက်လေးတိုးဝှေ့ဝှေ့မှာသူမအလှကထင်ပေါ်လျက်နှကန်းနှင့်ပါပီများညှင်းသက်စွာပြည်ပြည်လေးညီမြဲနေခဲ့သည်ခေါင်းဆွတ်ဆွတာအပားအနှစ်ရောင်လက်ရှိနှင့်ခရမ်းပြခန်းတွင်ရောင်စုံအချိတ်တိတိများပါသောချိတ်ထမင်းကိုဝတ်ထားခဲ့သည်နိုင်ငံခြားသူတယောက်လိုထွားမြင့်ကြစ်လက်သောကိုနေဟန်နှင့်မြမဆန်းဆန်းရင်ကျေးလက်ပါသောသူမျက်နှာအဆက်ဟက်ကထူးခြားဆွဲဆောင်မှုရှိနေခဲ့သည်ထင်ထူးမျက်နှာလေးအတွေးနဲ့ဟန်မှုရင်ဒီကိုတက်စွန်နိုင်စိတ်မကောင်းမီညာကလူနာအခြေအနေမကောင်းခဲ့ဘူးလေမူရတင်ကသူမဤလိုက်လျောသောစကားကိုတုံ့ပြန်ခြင်းမပြုတက်စွန်နိုင်ဘက်သို့လှည့်၍စကားပြောလိုက်သောဒေါ်ခင်းနှွေကိုမကြည်မနှက်ရှိနေမိသည်တက်စွန်နိုင်ကမူကျွန်တော်စာချင်းတွေထက်စာဂျရီကိုပိုစိတ်ဝင်စားတယ်သူသဘောထားပြောပြခဲ့တာမူရကြားလိုက်ရလေသည်ကိုယ်တိုင်ခွဲစိတ်ကုသထားသောလူနာကိုအချိန်မလဲဂရုစိုက်ကြည့်ရှုနေရခြင်းကဆရာဝန်တယောက်အတွက်လူအပ်သောအလေးထားတစ်ခုပါပဲ။ဒီပိုင်းနဲ့မှာအခြားလူနာတွေအတွက်လည်းအချိန်ပိတ်တရမည်လေ။ဦးမြမန်ကိုခွဲစိတ်ပြီးသည့်နောက်ပိုင်းနှွေဝတ်ထဲရောက်လာရင်တက်စွန်နိုင်ရှိမနေတတ်ပြီ။ဘယ်လိုဆိုရင်ဦးတက်စွန်နိုင်တွေ့မိလား။ရောက်ပြီမမ။ဦးမြမန်ခန်းထဲမှာကိုလိုပဲရောင်းလိုက်ကြပါစို့ကွာ။နှွေတယောက်ထဲလူနာလှည့်လည်ကြည့်ရသည်ကများနေ၏။လူနာလှည့်လည်ကြည့်ချိန်အမီတက်စွန်နိုင်ရောက်မလာတတ်ပြီ။စီတိုတန့်စင်ထားသောလူများဖြင့်အခြားလူနာများကိုမကြည့်ခင်ခွဲစိတ်ပိစာလူနာများကိုခင်းနယ်ကြည့်လေရှိမည်ခွဲစိတ်သောလူနာက၈ဦးရှိနေသည်အသေးစားခွဲစိတ်လူနာများကိုလူနာဆောင်ထဲမှပို့ထားရ၏အရေးကြီးလူနာအဖြစ်ရှိနေသည်တော့ဥမြမောင်ခန်းတို့ခင်းနယ်အရင်ဝင်ခဲ့သည်တက်စုံနိုင်ကိုလူနာရဲ့ကဒင်းပေါ်မှာထိုင်ဆန်းတက်လို့တွေ့ရသည်ခင်းနယ်တို့ဝင်လာတော့တက်စုံနိုင်ထိုက်ရက်ခဲ့သည်လူနာကဒင်းပေါ်တွင်
มาทายเอสวาทันเย่หน่วยตรีตัวแค่ยี่นี่ไงเอสวามามาร้องโดมล่ะจะนอนเลยโซดีเดลาลูสามท่ามีดีด้ายาวไปอุ้มยามเอาชีนีมาอายาเสียมาเกาดีบีเพื่อเสียบีโดทุติยามยังเงียบเฉลี่ยอพยาชินีเซ่ที่อาลีดีกรีฟารีไฮซีนี่ไงตาทวดีทวดีซีกาตุยองได้เพื่อเสียท่าดีเว้นไปชีนีกามูก็หนีแค่ดีอุรีเปียนลุลุลุช้าหนีเดนตุเดจ้าหนียาบีเว้นไปพองยังก้าลาเจนชิมิชิแต่ส่วนนั้นเปลี่ยนไปนิดเดียวลูน่าชินิโกทอคิวเนียน่าท่องนี่แกดีตุสกาส่งมาอพูอุ้มยามาวนี่ยาระเป็นลูนี่เลยจมากูพาเปลี่ยนเสียชีเดลิฮูลูเสียสกาเปลี่ยนเพียงยี่หินตาเปลี่ยนเลยเส้นเดลิแต่ส่วนนั้นด้วยชีท่าเสียมยากูเปลี่ยนเลยดีบิวจีเจมาเวตุเชนลงตุดีกองนิดเดียวพูกาคิวเนียกูลีเดนตุเตพีแค่ดาวาริเซียมาจีเอเซียมาจีโอฮอริกาเซียริโอจุดเด่นเป็นแม่หลับไปคิวหน่วยยินเดมามินตัวเขยาดีลูนานี่ก็ตุมาลีก็ตุเพลเลลูไม่ยีตกดีคิวหน่วยเป็นมีกุตาชมยาโกลูนามาเจมายีตุนบุเอเซนเต็มเปลี่ยนท่าตัวแต่ส่วนนายข้องปุ่งงงตัวเขยดีคิวหน่วยที่นี่ปียามีสิกุตาทมยาโกเปียวตัวขาตุยิมาลียิมาปีลุลาโซโกมาสังเบตุกุไรลูปีโดมีเฮชิลีหน่วยตุกุอุ้มยามเอาแค่หน้าเบถ้าแกอยากโดนนี่อุตส่าห์นะฉันจะสลบไปพวกนี้กันเลยกูไปสับปีร้องเลยไหมเขาแกมามาหน่อยคือหนุ่ยนี่ล่าสุดก็ลูน่าเดียวสีดูตะแคงเว้นตะแคงด้วยสติแค่จ่าดีคือหนุ่ยตั้งส่วนนั้นกูจุ๊ยลามีแค่ดีมันนี่ก็ว่าเทมาตั้งส่วนนั้นเนี่ยมามาอิมิดูโยนี่แกราไม่จ้าแค่ดีดีอพูจิกาติดติดกันนี่ละเว้ยปีโร่ฉันเอาหูอ่านอะไรเสียงมาปูปานี่ลูตัวก็เจ้าเนี่ยติดนี่ละกูจนเราเสียมกองพิมพ์ยาคิงเนยสาวตัวพยินมาจ้าอย่างพิมพ์นี้เขมีดีคว้าใจทุกุสยามวันตัวอุลงมีแต่ส่วนนายทีมยาที่กายแข็งซาจะตามอยู่คิงเนยไม่พิเศษจริงทีละลายจะอุลบีบีลาแต่ส่วนนายตีตามมาลุเร่ชกเอ็ดดีเอชิงเนยซีรีมามาอิมิเนจูดูจะปีเซียนลุบีบ่าวยังงงมาอย่างคิงเนยตัวกุลบีบีมีดีแต่ส่วนนายลุลบีบีดีเนยอุ้มยามองแขนดูตัวยาวตัวรอดีสัตว์เองเคยสิบยามมาสายยาจุดีสัตว์อยู่ยังสิ่งมาแล้วไอ้สองปีนี้เขาต้องยาสัตว์ชีวีคิ้วในด้วยยังกังขายังไรมีเลยเคยสิบปีที่จุดยามยามนี้เนี่ยสุดสุดเลยอุ้มยามมังกูคิ้วในรูส่งส่งลายาดีในรูสัตว์เองเคยสิกุตันสิงกับเป็นยูริจันนิบาสวาพีส่งเกจจันบีเคยสิมุกอมีเขียนโดยูริจันทามีลากเกจจันบีจูจาบีมาโรเป็นแม่ยาจูเล่เนลูจาดีอุ้มยามามีด้านสุนีดูสีออกมาพยองพยองซ้อเส้นตัวไหนผู้เบชีแม่เหนียวลิงก็สวยงามจูจาเขจาดีบาเบทีเกี่ยวคิวหน่วยขวัญใจลูน้ำยามมาติงบาเขดีอุ้มยามาเนลจาเขดีกว่าปูลูดาที่ใกล้แข็งซาสิริก็กวนลุงเชนที่อุ้มยามามาตรีเล่มีมีตัวเชมิชิกูปูเชนจำมาพูดมีแต่เนรีจากาเบเคยเอากระนั้นเนี่ยโยลูจุนโอจะอาลงไปแม่เนบีอันนั้นสกาสุดเด็ดดีตัวกับยันเนติบีเด็ดดีก็คิ้วหน่วยรู้กูสุนิสิลีดีแต่ส่วนนายมาโรสุบยามชิโรบีทุนีเนเน่งหานายมาอุ้มยามังเกลุนดีเด่นคิ้วหน่วยแทนตัวปุโรจังจ้าสีตุมาเลยตุกุรันชิลีเชียงควยควยใจสิสิมูจุลจิพูคิ้วหน่วยก็ตุกุเจียดาวเวนไปเขดีติส่งยาเจนเจ้าเย็นแม่ติชายันบีลูน่าชิมยาก็ขึ้นอยู่ประมาณหูดอคิ้วเนยทินดามิเลยทินดีได้เป็นพิลาเกดีแต่ส่วนนายมาสายยี่จ้องเปลี่ยนจากเกดีทุนีกายโยนักเตะเตรียมมาแต่ส่วนนายสิ่งยอมมาลากีคิ้วเนยเธอขึ้นสายลีดาปูบีเกดีดินีดีโนสิ่งก็ลุตมาลีมังเตนลากูกุญีปิพูลุมลูลุมิสิยาดีนี่ก็มาบีนับเพียงสิ่งลากีปามีแต่ส่วนนายก็อาจารย์เปลี่ยนสีเกดีเด้ดีนี่มาเองานี่ที่ปีบุตรผู้เนี่ยยิ่งเล่นสีอย่างนี้เคยสีเยปีเคยสีมีลูน่าสิงกูเตี้ยจุยมิวเนสยาวันจีเน่ตุยดัสเตตันติมยาทาบีพีดีเซนเซ่เคยสีกูตาสาวและท้องสยามเองแต่ส่วนนั้นก็สีเงินสีเจตยามาพีดีที่จะไปด้วยคิงหน่วยก็อาศัยตาวันยูอาดีเคยสีมีลูน่ามีอาจารย์ลูเอโตสันติสิสิมุมยา
จ้ามายีอสินเต็มผินนี่ออปิสินทาบิหมู่มะคริสต์มุนิปะเตยฤชินลินเปาะปะทาจิมะอจีจาคริสต์มุ3คูเนอตีจาคริสต์มุ6คูตินทาเกดิอจีจาคริสต์มุ2คูเดมาปาวินโดอไซยผิดตอกเปลี่ยนเซ่2คูเรโกตาคริสต์มิดูเนียมาดอกเตอร์คิงหน่วยฮูคิงหน่วยกยีทาเกดิยินดาอเจ่งลูนาအပြူရွေလေးကတော့မူရတင့်လူနာဖြစ်သည်အထုကုစေယုံမဟုတ်၍လက်ထောက်ဆရာဝန်တိုင်းတွင်တာဝန်ရှိပေမဲ့ဒံမူရတင်ကတော့ဒီတပွဲပဲနှွဲပြီးတိရတမအကြောင်းမျိုးမျိုးပြထွက်သွားမှတေချာလိသည်ကျင်သောအတိတာခွဲစိတ်မှု2ခုနှင့်အတိစာခွဲစိတ်မှု5ခုကိုခွဲစိတ်မြင့်ဆရာဝန်နေရာမှဒေါက်တာတက်စုံနိုင်ဟုခင်ဦးနယ်ရေးသွင်းရင်းဒီစင်းကိုမြင်ရလျင်ဖြစ်သွားမည်တက်စုံနိုင်၏မျက်နှာကိုမြင်အောင်ပြုံးနိုင်မိလေ၏တိရတာဒီမို့တိရတာဒီမှာမမအီမီလှလာစလို့ပြင်ဖြန်းနာဆောင်မှသူနာပြုတ်မြိုင်နဲ့ဘလူးစတက်ဒုံမြင့်ကြီးတို့ပါရောက်နေခဲ့သည်ခွဲစိတ်ဖို့လိုအပ်မည့်ပစ္စည်းများကိုစီစဉ်ခင်းခြင်းရင်ခွဲစိတ်ပစ္စည်းကရိယာပေါင်းခက်နှင့်တိရတာကိုကုကာတန်ကအလုံများနေကြသည်တိရတာကိုပြန်ဝင်ရလျင်ထမင်းလုံးတစ်စီချုပ်တလို့ခံစားရလိမ့်မလားဟူသောတက်စုံနိုင်ရဲ့စိုးရိမ်နေမှုမှာအချင်းမြင့်မရှိပေတိရတာနှင့်နီလိုပုတ်သက်စင်းနဲ့တင်းတင်းရခဲ့သည်နှင့်ကိုထင်းမှာလှည့်လည်နေသောသွေးတွေနှွေးထွေလာသလိုခင်စားလာမိခဲ့ရသည်သူတိရတာစင်းကြံသို့ဝင်လိုက်သည်နှင့်ဟော့ဆရာလာပြီလုံရင်းကရင်ကမြင်သွားသောမြန်ကလှည့်နှုတ်ဆက်ခဲ့သည်ဒီနေ့ကျမတို့ကိုဆရာထမင်းကျွေးရမယ်နော်ကျမတို့တိရတာထဲမှာပဲစားရတော့မှာမနေ့စားရုံနေ့လေစားပါဟုကျင်ဆရာမတွေအလုပ်သမားတွေကပါဝိုင်းနှုတ်ဆက်ကြသည်ဘာမှမဖြစ်တယ်လို့ပဲသူဘာဖြစ်လို့စိတ်ုံမလာတလဲဆိုတာသူ့ခွဲစိတ်ဆောင်ကလှလှစောတယောက်သားဆရာနေမကောင်းလို့ဆိုကောင်းသွားပြီလားနှုတ်ဆက်ရင်းမိခဲ့သည်နှုတ်ဆက်တဲ့ဆိုယုံလေးဖြတ်သွားဖြတ်လာမိခဲ့ခြင်းသူမှလုံလက်စမြပြလာတော့တိရတာပြင်စင်မှုများကိုဆက်ပြုတ်လို့အလုသမားတွေကိုစီစဉ်ဖြစ်အနည်းငယ်ကြောင်အန်းအန်းဖြစ်နေသူရဲ့လို့တိရတာထဲမှာတက်စုံနိုင်တယောက်သားရှိနေသည်အားလုံးကသူ့လုံနေသူနေပါဦးကျွန်တော်ကဘာဖြစ်လို့ကြည့်ရမှာလဲသူကကိုယ်ကရှောင်းကသွားနေကြသူတွေကိုတက်စုံတိုင်းလိမ့်မေးကြည့်ခဲ့တော့ဆရာ operation ကိုလည်းကြည့်အောင်လေစတက်ဒုံမြင့်ကြီးကလမ်းပြုတ်ခဲ့သည်ခွဲစိတ်မြင့်စီးရင်သူမတည်သေးတာအခုမှသိရသည်သူစေးရုံအလုပ်တွေနဲ့အလုံဝေးกว่าသွားခဲ့တယ်လို့ပါလားစီးရင်ချိန်ဆနေကြတီရတာအပေါ်ဝါကတင်ချိန်လေးစီသူရောက်သွားခဲ့သည်ဖက်ကြည့်ပြီးတော့ hi တဆွန်နိုင်ကြေလောင်စွာအတန်ထွက်မိပေတော့၏လက်တစ်ဖက်ဖြင့်နှစ်ဖူးပေါ်ဝဲစပင်းတွေကိုနောက်သို့လက်ထိုးသွင်းလှန်တင်မိလေ၏ညနေ3နာရီကျော်သွားမယ်ထင်နေဆရာခေါက်ဆဲကြော်မှာပြီပေတော့နိုအီမီကလှမ်းအော်ခဲ့သည်ဒီလောက်လည်းအထင်မသေးနဲ့လေ3နာရီမထိုးစီရဘူးဗျာမနေ့3နာရီကိုပြောတာလားဆရာညင်ကဝင်နောက်၏တဆွန်နိုင်ရီမောဖြစ်သည်ညွှထွေလာတော့သူ့ကိုယ်ရင်းကသူ့ရီက operation လက်ကိုမြင်လိုက်ရတော့ထက်တန်တကြွလာခဲ့တယ်လို့ဟာစာချင်းကတခေကိုရစ်ဆက်လိုက်ပါလားသူရဲ့ညီညူတဲ့တွင်အပြိုရီပါဝင်နေ၏ခင်ဦးနယ်ကအဝေလဲခန့်တွင်အဝေလဲနေရင်းကအလုံးကိုကြားနေခဲ့ရပြီ၏ဒီလိုပဲဖြစ်ရမည်လေခွဲစိတ်ကူဝါဒနာတန်သူတယောက်ဆိုတာပုကက်လွေတဲ့နှုတ်ဝင်တဲ့တယောက်လိုပဲဆိုင်းတဲ့နေ့အတူပုကက်ကခုံနေရရင်အချိန်နှစ်တကွာအရာအလုံးကိုမြင့်ပြနိုင်သည်ပြီးတော့ဒါဒီပင်သူတို့ရဲ့အတမူးဝမ်းကြောင့်လေဖြစ်နေပြန်ဒီလေအဝေလဲပြီးတော့အခါအဝေလဲခန့်နဲ့တဆက်ထဲကနာနေခန့်သို့ထွက်လိုက်သည်နာနေခန့်မှာတိရတာခန့်ထပ်ပင်ကျေဝန်သည်အိဆက်နာနေဖို့ကဒင်တလုံးအပြင်ညင်လက်မှာပေါ်သောဝါပလက်ကလက်ထိုင်လေးများထရှိသည်ခွဲစိတ်ကူဝါဒနာကြီးသောဦးအောင်မြင့်ရဲ့အစီအစဉ်ဖြစ်၍နာနေခန့်မှာတက်တောင့်တက်တာရှိလာသည်ခင်ဦးနယ်ကဝါပလက်ကလက်ထိုင်လေးတွင်ထိုင်နေကြကိုကိုရှော့ဖြေမိထိုင်နေစဉ်တဆောနိုင်ကစင်းကြံမှရှောက်ဝင်လာခဲ့သည်ခင်းနယ်ကလက်ပြနှုတ်ဆက်လိုက်၍အဝေလဲခန့်တဲမဝင်သေးပဲသူရစ်ဆောင်သည်ပထမဆုံးကြီးကြီးဝင်ရအောင်ဆရာကြီးမိသေးယူပေးလိမ့်မယ်ဆရာအစ်စ်လောက်ပေါ်ဟုတ်ကဲ့မမနွေနောက်ကိစ္စတွေတော့မိမဲယူလိုက်နော်တဆောနိုင်ကိုသားတွေခေါ်ထားလို့ပါတို့လာပတ်အစမ်းဆောင်မှုပွဲတွေနီးပြီလေမိကုန်းဟောင်းလေးတွေဖြည့်ခိုင်းကြည့်ခြင်းလို့ဒါပေမဲ့ကိုဒီမှာပဲရှိနေမှာပါလူရင်ခေါ်ပေါ့အဲ့ဒီလူစီစဉ်ထားတယ်ဖြစ်မလားဖြစ်ပါလေတက်စော်နိုင်ရဲ့အဖေကတက်ကြွတန်ပါဝင်သည်ခင်ဦးနယ်သူ့ထံမှမျက်နှာလွှဲလိုက်တော့
ตจนายอวิเลคันเดหวินเคดีมมหน่วยกคริสิกคันเววุซงเปนเลบีหนีเคบีเซนทิเมนตซะมะเมียนอองกองซีอเซ่งหยองพีตึ้งอุฐาลีเยตุมะเนอลนไลแฟตโตคริสิกคันเววุซงเนตะเยตันชินนีโตคริสิกกุเซียวินกาตูซีอองยัดเป็ดตีเนปะตะลูบ้ามาสกามะซะเคบาลาแต่ส่วนนายประคุณนภัทรต้นลายมียินสบวยกินผิวผิวบัวมาอัติตินทาไปตัวคริสิกขันเวนอินจีบ้ามีรู้กูก็อยู่เล่เล่วิเคดีมุเวมีอินจีเลกูนักเข้าหน้าเกกาปุตตสินเนมุมวยเลกูใช่เลยมีดีอีทารีบินตุบวาพิยามีอุอมีเยาลาเคโดคริสิกขันมาลูซงเตซงอเซนเตชินิเกบีเคยุนเนกาทัลลาจูตุลูแต่ส่วนนายมูยาตินีเสียมอมญาเลถั่วลาจาดิอูอมิงกตีญิงอีซิซวาอัลลังกูอเปียงเนนุเสดดิตูเนตุมิบาญาอลูผิดตอคริสิซองเนลูซงซงญีลุชาจาตอพุทธภูเนญาโกอูอมิงกอลีทาบิดิอีโบคริสิยาตออคาญาลินเลยุเนเสียวินจีผิดตออูอมิงโกติชิเยอะจองจาเมผิดดิอูอมิงบ้ามาวินมะสะผัดตะบิลึกจาบาลูยินเปียวบาจนอเปียวเดลูยินซูราตุ้ยรู้ซีรู้บ่เปียสุตะเล่ชิดิมะนายเห็นขอว่าลุเปียวดาหมอบุเนาะจนอก็โกฉะดอกกูรองปู่มะนายนายีมอมอเปียวเล่ชิดิอีเสียจี้ก็หนิ่ฉะซวาเปียวเข่จินนาญุกันเล่ผิญินะพ้งเล่ผิดตออู้อ๋องมีอีเสดนาเนออ้อสาก็ซี้ยงตื้นดาหมอหูญูรึมมาบาตะหยอกนี่เข่ดิซี้ยงมาลุอะตะมะยาชิอองอู้อ๋องมีซ้นสาซี้ยงไหนเข่เมอูเฮนเดนเลทกาซาล้วยคริสเซยาတွင်နေမေရောက်ခဲ့သောမြေလက်စည်းုံမှာဒေါကင်းနယ်လက်ထ၌နေမေကောင်းရကပိုးလိုနေမေကြွကြလာခဲ့သည်သည်ဥအောင်မြင်မျောလင့်ခဲ့သောအဖြစ်တစ်ခုတော့မဟုတ်ပေမမျောလင့်ဘဲအောင်မြင်ကြွကြလာခဲ့သည်ကဒေါကင်းနယ်၏ကြိုးပမ်းမှုကြောင့်ပါပဲခွေစိတ်ကူလူနာတွေမယုံနိုင်အောင်များပြတ်လာသည်အနီးအနားမြို့များသာမကရဝေးကပင်ရောက်လာကြသည်သူတည်သည်များတော့ဒေါကင်းတွေကတောင်ဝင်းနေစေတနာအတွက်သာအလုလုသူဖြစ်ပေ၏ဈေးခေါ်တန်းမကြခဲ့ရစဘူးပဲဖြစ်နိုင်ရင်တစ်ပတ်တင်ခွဲစစ်ရဲ့နှစ်ရက်ထားစင်ပါလေကျမကတော့လုံနိုင်ပါလေစတက်တွေအတွက်တက်တာမှမဟုတ်ဘူးအေးဘော်ကလည်းအချိန်မရရှိနေသေးတော့လीဒေါကင်းတွေကပြောခဲ့လေ၏ဦးအောင်မြင်ကခွဲစစ်ရဲ့ဖြစ်သောဗိုလ်တပူးနေတွင်တော့စီးုံရှိဆရာဝန်အလုံးခွဲစစ်မှုတစ်ခုမဟုတ်တစ်ခုမှပါဝင်စီခြင်းသည်သူနှင့်ဗုဒ္ဓဘုရားနေတိုင်းမှာခွဲစိတ်ခန်းတို့သူတလိတစားလာဖြစ်သည်ဥသက်စွန်နိုင်ကတော့ဥအောင်မြင်တို့ဒေါခင်းနယ်တို့လိုခွဲစိတ်ကုဝါဒနာထက်တန်သူဖြစ်လေ၏ဒေါမူယာတင်းကတော့မယာသို့တော့သူ့ကိုလည်းဒေါခင်းနယ်လက်တွဲခေါ်ယူသည်အရေးပေါ်မလုံမဖြစ်လုံရမည်ခွဲစိတ်မှုများကို training ပေးခဲ့ပြီးဖြစ်သည်ဒေါခင်းနယ်နှင့်ဘလို့မှလက်တွဲလို့မရသူကတော့ဥယင်မျိုးပဲတရင်ကောင်းလေးတစ်ခုပိုင်းအောင်မေဥသက်စွန်နိုင်တို့ဒမူယာတို့အခုဆိုရင်ဒေါခင်ဦးတွေပါ24နာရီဂျူတီတွေဝင်ပြီးနေရတာမဟုတ်လားအခုတက်တာလာတော့မေဥယျာဉ်မျိုးပြင်လာတော့မေလို့ကျွန်တော်ကိုလူကြုံနဲ့တည်င်းပလိုက်တယ်ဆရာဝန်တွေဆရာမတွေရီမောလိုက်ကြသည်တက်စွန်နိုင်တို့ဒါလက်မရီမောဖြစ်ပဲကြောင်ရည်ကြင်ရည်သည်အော်ဥသက်စွန်နိုင်နေတော့မစုံသေးဘူးထင်နေနော်ဟုတ်ကဲ့ဆရာကြီးကျွန်တော်ရောက်တော့သူလာစာမေခွင့်ယူထားပါတယ်။နောက်တော့ဖောင်ကြီးဆက်တက်တည်ကြတယ်။ကျွန်တော်နဲ့မဆုံသေးပါဘူး။ဆရာကတော့ဘေးတဘောပေါအောင်မလဲ။ကျမတို့ကတော့သူ့ကိုဆရာဥယျမျိုးဆရာရဲ့လိုပဲခေါ်ကြတယ်ဆရာရဲ့တက်လာစောကပြောခဲ့သည်။အင်းဒီတခါတော့စနစ်တကျသွားဖြတ်တယ်ပြောတာပဲ။ဥယျမျိုးကကျမတိတလောက်တောင်းဒါတတိယကြိမ်ဖြစ်တာပဲထင်နေနော်ဆရာ။အရက်ဖြစ်တာများလွယ်လွန်းလို့ကျွန်တော်ဆိုရင်ခဏခဏဖြစ်နေတာပဲဆိုတဲ့လူစားပုံမမနဲ့ထမဒီတကြိမ်တာလုတ်ဖို့ကင်ဖက်ချင်းမကြည်လင်သောစကားဆိုတာကြားဖူးရခြင်းမီတက်စုံနိုင်ကဒေါက်တာရင်မျိုးဆိုတာဘလူလူစားမျိုးလဲတွေးကြည့်နေမိအမျိုးသားဆရာဝန်တယောက်သားရောက်ခရင်သူနဲ့အဖော်ရပြီပြီသူကတော့သဘောကျလေသည်ဒီနေ့တင်ထားတဲ့ list ကညသပါလာဒေါခင်ဦးတွင်ဟုတ်တယ်ဆရာဒါတော့ခွဲဖို့ရချင်းယူထားတဲ့ patient တွေကတင်းစီနေတည်တယ်ကောင်းလေကောင်းနေမကောင်းလေမကောင်းမှုဖြစ်နေပြီတီတာအတွက်ပစ္စည်းတွေရောလောက်ငါသေးရလားလူရာတွေကျမတို့ patient တွေရဲ့အလူငင်းနဲ့ဖြစ်ရတာမျိုးတော့ရှိတယ်ကောင်းနေ patient ကိုတေချာရှင်းပြပြီးအလူငွေလက်ခံ
เวเรปิซีซินดิเลบองชาเนทามูโรลูเมโนดอคิงเมฮอกเกเซียเกซาไลจาซูซอซอซามาผิเมลิสกามะเมเมเน7นาทีติติเดคွဲเสกคันวินเคจาโดติอูอามิงกะปฐมาซงดอคွဲเสกลูนาโกเมซีตาวินยูเคติปฐมาเกสปีดิเนตีริตามะเปลี่ยนเลนทั่วกวาติยงอะลุมยากะตุโกซอกเนติอิตะมุเนลุอิจัมมาอิปิตนามะซีเมนเจมะဝင်နေရရများဖြစ်လေ၏တီရတာထဲမှာကျန်စီယာဝင်များရုံနေကြစဉ်အပြင်အတွင်းလူနာကိစ္စအရေးပေါ်လူနာများကိုရှင်းပြရမည်ဖြစ်၏ခွေးစိတ်ကုတခြင်းတစ်ခုတည်းမလုံနိုင်ရုံနှင့်ဆီယာဝင်တယောက်မှာလူဆီယာလုံမရှိတော့ဘူးမဟုတ်လားဆီယာဝင်ကောင်းစိတ်စည်တနာသာထက်တန်ပါစီလူဆီယာလုံတွေအများကြီးရှိလေသည်သူနှင့်ထမင်းအပြာဝဲတာဝန်ခံဆီယာမကြီးဒွန်မြင့်ကြီးကအခုချိန်မှာစိတ်ယုံဆောင်ရမည်လေသက်စွန်နိုင်ကအစာရင်ဖြစ်တော့ပြင်ဆက်သောခွဲစိတ်မှုတွင်ဒေါ်ခင်းတွင်၏အကူဆရာဝန်အဖြစ်ဝင်ခဲ့သည်ထို့နောက်တွင်တော့သက်စွန်နိုင်ဇဝင်သွားခဲ့ပြီးခွဲစိတ်မှု၏အရေးကြီးသောအစ်စ်များပြီးသည့်နှင့်စာချင်းကထွက်သွားနန်းနေမည်ဖြစ်ပေမဲ့ဒေါ်ခင်းတွင်ကမူခွဲစိတ်လူနာအနည်းမှာပင်စောင့်ကြည့်ပေးနေလေရှိသည်အပေါ်ရင်ဆုံးချုပ်ရိုးသို့ရောက်မှထွက်သွားနားလေရှိသည်ဒုတိယတင်မည်လူနာမှာအူတက်မကြခဏရောင်ရမ်းဒုက္ခပေးတာခံရသူ Intibal appended to me အချိန်ချ၍ပြုလုပ်ရသောအူတက်ခွဲစိတ်မှုဖြစ်လေ၏ခွဲစိတ်မှုအတွက်ကုညီသော nest bar ပြောင်းမည်ဒီတစ်ချိန်ဖက်လာစောကကုညီမှာဖြစ်သည်စာချင်းကဥသက်စွန်နိုင်လုပ်မည်ခွဲစိတ်မှုကတစ်ခုနှင့်တစ်ခုမတူသလိုပြင်ဆင်ခင်းကျင်းပေးရမည်ခွဲစိတ်မှုသုံးပစ္စည်းကရိယာများကလည်းတစ်ချိန်နှင့်တစ်ချိန်မတူပေထို့ကြောင့်ပင် theater step ကိုခွဲစိတ်မှု operation စီရင်ပြင်ဆင်ချိန်ရအောင်တရကျူအတိပေးရခြင်းပင်တခါတည်းခွဲစိတ်သုံးကရိယာတမျိုးမျိုးကတစ်ခုတည်းရှိရင်ပြင်ပြီးပြုတ်သုံးရသည်စာချင်းထိုင်ဆောင်ပြီးတော့ခွဲစိတ်မှုတစ်ခုနှင့်တစ်ခုကြားမှာပြင်ဆင်ချိန်ကအတန်ကြာမြင့်တက်သည်ခွဲစိတ်မှုတွေကဇက်တိုက်လုပ်သည်ဆိုတော့ခွဲစိတ်ဆရာဝန်မှဂျားတွင်နားချိန်များနေခဲ့သည်တက်စောနိုင်ကအရေးပြားချုပ်ပြီးသည့်အထိပွဲသိမ်းပြီးမှထွက်ခဲ့သည်တက်စွန်နိုင်လက်စည်းပြီးမှထွက်ခဲ့သောအခါဒေါ်ခင်းနှင့်မူယာတင်ကဝါပလက်ကလက်ထိုင်များတွင်ထိုင်နားနေခဲ့ကြပြီးမူယာလေးခွဲစိတ်ခံဝင်ဝတ်စုံအစိမ့်ရင်အင်ဂျီနှင့်အစိမ့်နှုတ်လုံးချီဝတ်ထားခဲ့သည်တက်စွန်နိုင်ကဦးတက်ခွဲနေစဉ်အသေးစားခွဲစိတ်ခံတွင်မူယာကရင်သားအစိတ်ကိုခွဲထုတ်မှဖြစ်လေ၏ဒေါ်ခင်းနှင့်ကခွဲစိတ်ခံဝင်ဝတ်စုံပေါ်တွင်ဂျူတီကုတ်ဖြူထွက်ဝေလျက်ဝါစိတ်စိတ်ရထားသောထိုင်ကုန်းတွင်ကိုရှောနောက်မီထိုင်နေခဲ့၏လက်ထဲမှာစောက်ရှစ်တုံးနေကိုသက်စုံနိုင်မောလာပြီလားပြီးတော့မှာပါလေအခုတယောက်ကြီးများတောင်ပြီးသွားပြီဆိုတော့ဒေါ်မူရတင်ကတိတိတသာယူမောရင်းသက်စုံနိုင်ကိုလှမ်းဆနောက်ခဲ့သည်ဒေါ်ခင်းငယ်ကစေတန်းစာစင်တစ်ခုကိုဖတ်နေရင်ပြုံးမော်ကြည့်သည်လာစရာကိစ်ခုနှစ်ခုရဲ့ chest ဒီကိုယူပေးထားတယ်ဆရာကခွင့်ယူထားတော့ patient တွေကိုမသိမှာဆိုလို့ဖက်ချင်ရင်ဖက်လို့ရအောင်လေ condition တွေအလုံးကောင်းပါတယ်ဟီမီယန်တယောက်ပဲ pressure နည်းနည်းရှိတယ်အခုတော့ normal ဖြစ်နေပါပြီတက်စုံနိုင်ခွဲတဲ့အခါအခက်ခဲမရှိအောင်ပြင်ထားပေးပါတယ်ဟုတ်ကဲ့ကျေးဇူးပဲမမကျွန်တော်လေတက်စုံနိုင်စကားမဆက်တက်ပဲဖြစ်နေခဲ့သည်သူတကူတဲ့တကားပိတ်ခံစားနေချိန်မှာဒေါခင်းတွေလည်းခွဲစိတ်ကုသဆောင်ရှိလူငါတွေနဲ့တယောက်တည်းအလုံးများနေခင်မှာကိုပထမဆုံးအကြိမ်တွေ့မိသည်ခဏရောက်တော့ဟုတ်လားမူယာလစ်မကြည့်မိသေးဘူးကိုတက်စုံနိုင်ကလည်းလောဘကြီးလိုက်တာဓမူယာခွဲချင်ရင်ပြေးပါမယ်ဗျာလောဘမကြည့်ပါဘူးရေမုတ်ကြီးတစ်လုံးရှိတယ်သွားဟိုက်ဒရိုဆဲခေါ်ရေမုတ်ကိုစဉ်းမာတော့ရေမုတ်ဟုခေါ်ကြသည်လေရေမုတ်မလို့ချင်းဟီမီယာတယောက်လေးရှိသေးတယ်မူယာတင်ကမျက်နှာလေးတမင်ရှုံရက်တက်စုံနိုင်တို့မျက်ဆောင်ထုတ်သည်တက်စုံနိုင်ကကောင်းမွန်ရင်မို့လေဒီစဉ်နားနေခန်းတဲ့တို့စီတူညီတူညီကိုတို့ဝင်လာခဲ့ကြသည်ကျောင်းကပြန်လာကြဟန်ဖြစ်ရှက်အင်းကြီးဖြူပစိုးစိန်လွယ်အိတ်လေးတွေကိုစီနှစ်ဖြစ်သည်အကြီးစီတူကခက်တီတီမျက်နှာလေးနဲ့အလုံးကိုတစ်ချက်သာပြုံးလို့ဆက်လိုက်ခဲ့သည်ညီတူကတော့သူ့ကိုယ်လုံးတုတ်တုတ်ခဲခဲလေးနဲ့လက်ဖက်စွာမျက်နှာပြည့်ပြည့်တွင်အပြုံးများရှင်စီလို့နေလေ၏ operation က okay လားမေမေသူနှုတ်ဆက်နေကြမိကုံလေးနဲ့မိကဒေါ်ခင်းနယ်ပေါင်ပေါ်တို့ပြည့်တက်လာထိုင်လေ၏မိမိကိုယ်တိုင်ခွဲတာပဲ
เป็นมาโอเคเวชิบามเลยคือเนี่ยพี่กูอาลังกาแต่พอจะจ่ายฮิโมเลยจ่ายดีอันที่เอ็มยี่ดริมเบจีจู่ตัวเบาเหม็นอ๋อแต่ตาบาดาทันเซมะนี่ตัวก็แต่โซนายพี่ก็คงรบว่าเวียนทันดีตัวนี้ตั้งเงินเป็นมาแต่โซนายกูยินนี่นี่นับเสร็จดีอู้ที่นี่เป็นเนี่ยคุยไปเลยอีหลาลีก็มึงรู้ยัยปีอะไรล่ะเหรอแต่โซนายก็ยินตัวเมียกูเช็ดเช็ดไม่มีก็ที่นี่เออเสียไม่ป่าวกว่าหูเปียวยินยี่ตู่กูชิคเฮนซาคองลี่กูแพ้อุกไก่กะซาเคดีตะซอนายอิจิเมียกะมะมะเนเบ้ตวินติติลีถ่ายดิโดซีตู่เทนตู่ชอกตวามิดีซีตู่กะสุชะโดอิจิเพยี่ตู่กูลั้นจีเนเคดียี่ตู่กะอะเฮฮูตะซอนายกูจุงจิเจลีจีกะตู่คองลี่กูติ้งเผ่ตวาเคดีทูซินมะมะเอมีกะติริตากะกะต้งพ่นกะตะซอนายตู่ลั้นขอเคดีเสียเอ ready บีตะเสร็จเฮ้ตารู้ล่ะบีอันดีตารู้พูดว่าเขาเสียจมมาได้เออู้เสียก็ทีนี้จุดาโรหูคลิมยากูชิคเฮนซาเล่นนิวเซตีไม่เป็นเฮยี่ตุลีเอเต็มแต่ส่วนนั้นยี่ตุเดียวเทโกมีคงมีนิวเซเคดีและซีบีมาม่าเอมี่แต่ส่วนนั้นและซีกันด้วยและซีนี้จริงอันที่สามเขาเสียแค่มา ready บีและอันที่หนึ่งดูมุยาเล่ท่าลากเคดีแต่ส่วนไหนเนี่ยเลสิกแกมาสมิดีมูยากาในลงเลชิกาติดูเปียวลูแฮมจากเหตุผลแต่ส่วนไหนก็เลสิมาเปียตุนิโตตุกะขงงน้าทองยาเลยมูยาเปียวเรมโหล่ะอยู่ซาจิงโกชอบมาตรวจเนลูหุ่นนี้ก็กูรู้สกับเปียวนี่ดงตุยกลาเลยชูก็ติดเป็นออกมาคิสตีเต้นสีขวบยาเลยไหมสุราอะคูติงเงินสาปีเลยตาเบบงชูกูมีอาชีพคุยกันท่าละอยู่คุยอเมเกสตรีมูยาลิลาจีบีบีป้องเมมะปาบูอาลงบลาริจีเบสีตะบိတ်ตากระโดดยินดองกันก้าวเมตะซอนายยินอ่องตะตะแคซามิยะลีดมูยาเยอเมงกาอเมเปงงวยเนจีเนต้งตาตะลีตุมะอเมงโกจายะบีไดตะซอนายยินไนมิชิมะลินชิยะเมเปงดีตะจิงโนติงงั้นซาเปไลต้าผิมาฮูโดมูยาอเปียวกะแหม่มยาแหม่ลีดีลาတတိယလူနာမှာတာကျော့ပြဲရှောက်လာကြထားသောအမျိုးသမီးလူနာဖြစ်ပေ၏ဝမ်ပိုက်ပြင်စိစက်ထမထုံစည်းလက်ပတ်ထိုး၍ဘိုက်ကိုလက်နှစ်စက်လောက်လေးခွဲဖွင့်ကတာကျော့ဆွဲယူဖြတ်ခဲ့သည်အေးအေးဆေးဆေးလှုပ်ပြီးပင်မိနစ်20သာလက်စည်းပြီးတက်စုံနိုင်ထွက်လာကဒေါခင်းနှင့်အနီးမှလာထိုင်သည်ဤသူလေးကပြုံးရင်နှုတ်ရှာတက်စာဥကီလာဦးစိတ်ဝင်စားမိခဲ့သည်ဥကိုယ်တိုင်ခွဲတာပဲเป็นมาโอเคใช่ป่ะมะเลยตะโซนไนก็ตุ้มเมเมဖြည်ပြီးအတိုင်းလက်ဖြည့်ခဲ့တော့ညီသူကသဘောတကျဟဲ့ပပက်ရည်ดิမနယ်ကပြုံးดิစီသူကတော့စက်ကနေတက်โซนไนကိုမော်ကြည့်လေဤနဖူးပေါ်တဆောင်းရှိရှိလေးဝေးကြနေတော့သူ့စပင်ဖြောင်ဖြောင်များကြမှာတက်โซนไนတို့ဆူဆူဆိုက်ဆိုက်ကြည့်နေခဲ့သည်တက်โซนไนမှာပွဲစစ်တွေများနေပြီးမို့11 vivo ကြကြလက်ပြတ်ခေါင်းစုပ်အင်ဂျီစိမ့်မှာချွေးဆူနေခဲ့ပြီအဲ့ရငါးပေ၁၁လက်မခန့်ကိုခန္ဓာကျင့်ကြံခိုင်ခိုင်အာကစားသမားတယောက်လိုစစ်လက်နူထွားသောထိုဆရာဝန်မှာကျူရှင်ဆရာဥထင်မြတ်ထက်ပိုဆွနေသည်ကတိခံပြောပြောင်းဟန်မျက်လုံးအကြည့်များရှိနေခြင်းပင်ဥထင်မြတ်လိုအယုတ်ဆိုးရှာစေသောမျက်မှန်ထူလည်းမရှိညို့၍ဆိုသောအသားရည်မှချွေစားတို့ဖြင့်ပုံမှုချုံ့မှုနေခဲ့သည်တွေးရောင်လွင့်နေသောနှခမ်းထူများတွင်အမည်တစီအပြုံးတစရှိနေ၏ထိုပြုံးနေသောမျက်လုံးနှင့်နှာခမ်းများဖြင့်စီတုကိုမကြခဏလှမ်းခဲ့ခက်ကစကားဝိုင်းထဲသို့ဆွဲခေါ်ယူသည်စီတုခက်မစိတ်နေသည်စက်တဲ့နေအောင်ပြုသည်မကောင်းတလုံးမှဟုတ်ဟုတခွန်းနေပြတ်တက်လေ၏ညီသူနှစ်မူခွဲစိတ်မှုတစ်ခုပြီးလို့တခါထွက်လာတိုင်းတခါပိုရင်းနှီးလာတယ်လို့ထင်ရသည်ညီသူကထိုဆရာဝန်လက်ကိုကင်လှုပ်ကတိလာဦးတိလာနှင့်မဆုံးနိုင်သောစကားတွေပြောနေခဲ့သည်အေးဟုတ်တယ်လေကွာဟုတ်တာပေါ့ကွာဆရာဝန်ထောက်ခံတန်တွေခါတိုင်းကစီတူတစ်ချက်ကြည့်လိုက်ရင်အခုမျက်နှာတားမြစ်ယုံဖြစ်အတန်တိတ်တွားတတ်သောညီလေးညီတူကအတန်တိတ်လိုက်ရမှစိုးရိမ်လာမသိအခုစီတူကိုလက်မမြကြည့်ခဲ့တော့ပြီတက်စုံနိုင်နောက်တစ်ချိန်သီရတာထဲပြောင်းဝင်သွားစဉ်စီတူစောက်တွေတင်းစီသည်ညီလေးကျူရှင်တချာလာတော့မှာကွာပြင်စို့ပြစ်စီတိတ်တော့ဟာကိုကိုကလေအစိုးကြီးရှိပါသေးတယ်ညီသူကနေချင်းတည်းဤဆရာဝန်ဦးခွင့်စိတ်ခန်းကထွက်လာကိုစောင့်စကားပြောချင်းတည်းဤ
နောက်ဆုံးမှာခင်းတွေကဖြည့်ရှင်းပေးရလေဒီဟုတ်တယ်ညီတူအရောက်ရင်ရေချိုးရအောင်မဆရာတောက်ရအောင်မဆရာမလာရင်အချိန်တော်ပဲဖြစ်မယ်ဟုတ်ညီတူမျက်နှာလေးမှုံမှုံဖြစ်ဆိုသည်ခင်းတွေနီးတို့တုကကတူတူလေးတိုင်ပင်မိမိဦးကတားရဲ့ဒုံးပြင်နိုင်လေးအတမမီရာကိုပြင်မိမယ်တဲ့အဲ့ဒါတားသူ့ကိုပြီးခရင်စိတ်ချရပါတယ်နော်ခင်းတွေရေချင်မိတော်လေးမျက်နှာတီတီထားလို့စိတ်ချရမှာပါတားရဲ့ဒါပေမဲ့သူကအင်ဂျင်နီယာတော့မဟုတ်ဘူးနော်ညီတူလှစ်ကနေရည်တည်တတိပါတယ်မိမိရော့မိမိပေးလိုက်နော်သူလကနိုင်လေးကိုအကုမမြင်အောင်ချက်ကခင်းတွေလက်ထဲထည့်ပေးခဲ့သည်ညီတူကြရဲကွာခွေးစိတ်ခမ်းမှအပြင်သို့ထွက်သောစင်းကြံမှစီတူကလှမ်းခေါ်သည်ညီတူပြေးလှတန်လေးကတဖြည်းဖြည်းဝီးသွားခဲ့လေ၏တီတာထဲတွင်လည်းစီတူနှင့်ညီတူအကြောင်းကိုပဲပြောနေခဲ့ကြသည်ခွေးစိတ်ကူတမှုတစ်ခုရဲ့ညီကုံးမရောက်ရင်ခွေးစိတ်ကူတမှုမှလည်းအခက်ခဲမရှိခဲ့ရင်ခွေးစိတ်သည့်အဖွဲ့မှစိတ်လက်ပေါ်ပါစွာစကားတွေပြောမိကြမည်ပဲ။ကောင်းချင်းဆိုင်ခွေးစိတ်နေကြရင်ပြောမိကြသည့်စကားတွေကိုတတိမမေသောထုံစေးဖြင့်ခွေးစိတ်ခံရသူလူနာကနောက်တည့်ရက်မှပြန်ပြောပြတတ်တာနားထောင်ကြည့်ရင်အလွန်ရီမိုးစရာကုန်းနေတတ်လေ၏။ဒီဒီချိန်တော့မမအီမီကစီတူနှင့်ညီတူလေးရဲ့အကြောင်းကိုပြောခဲ့သည်။ဆရာမြောက်ခင်လေးစီတူကကျမတို့ကိုမခွန်နိုင်မပြောနိုင်ဖြစ်သွားလို့အခုအဲ့ဒါမနေပြန်စီယုံထားရတာစူဇက်မအောင်မမအီမီရဲ့ဖြစ်ချင်တော့အပင်ဒစ်ခွဲတဲ့ patient ကဒီမျိုးကနမည်ကြီးဘီရင်ဆရာဖြစ်နေတာဘာပြောကောင်းမလဲတစည်းယုံလုံးကဝိုင်းမိလိုက်ကြတာတုန်ကယူရမတက်ပဲအလကားမရလို့ဖြစ်ရမယ်ဟုတ်ပါနောက်ဆုံးမမတယောက်သေးကျန်နေဘီရင်ဆရာကလည်းသူ့ကိုခွဲပေးတဲ့သူဆိုတော့မမကိုပဲအထူးဟောပေးချင်တာအဲ့ဒါနဲ့မမကမေးရောလားကျမတို့မေးပြတာလေမမမွေးနေ့တက်ကြွေပေးပြီးတော့ပေါ့ဟော့စတယ်စာလေးပြန်ပြီးတော့မမကစောင့်ကြတဲ့နှိပ်ယူသွားတာဖက်တောင်မဖက်လိုက်ရဘူးစီတူကတွေ့သွားပြီးမမကိုချီကြရောတယ်မမကစီယုံကမေးပြတာမဖက်ရသေးဘူးဆိုတော့ပေးမဖက်တော့ပဲကျမတို့ကိုတွေးတိုင်းမျက်နှာပုတ်တော့နေတော့တာအဲ့ဒီကလေးကမမကိုချုပ်ချယ်တော့တာပဲဇာအင်းကြီးမဝေးရဘူးအင်ဂျီလက်ပြမူပြရဘူးနဲ့မမကဇန်းကြီးလက်ရှိလေးများဝှေ့ရင်တိတ်လိုက်တာလေညီတူကတော့သူ့မိကိုမမေနောက်အောင်ကြမယ်ဆိုရင်ဖီဖီနစ်ပဲပြေနောင်ကြလို့မရဘူးလားလို့မေးတဲ့မမကတော့ဒီသားနှစ်ယောက်နဲ့လုံးဝမလွယ်ဘူးပဲဘီရင်ကဘာဟောလိုက်တယ်လဲမှမသိတာအတောင်20ဝက်အနောက်ရှက်မြင်တယ်လို့ဟောလိုက်တယ်လေမမအင်ဒီကဘလို့လုပ်တည်လဲကျုပ်ကရင်ခိုးဖက်ထားတာတိတာပုံတက်စွန်နိုင်အပတရာရီမောမိရလေ၏နောက်မှမမကိုပြန်ပြောရတယ်မမကတော့အွေရှိသေးတဲ့မိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ဒီလိုဟုတ်ကြမှာမဆမ်းပါဘူးလို့ပြောတယ်မမကိုသူ့သားနှစ်ယောက်ကဘလောက်တွန့်တိုတလဲဆိုတာပြောပါတယ်စီတူကတော့လူကြီးလေးတယောက်လိုပဲသူကြည့်ရတာယောက်ျားသားကြီးကြီးမမတယောက်လိုသူ့အိမ်ကိုဆောက်ရှောက်ပေးချင်တဲ့ပုံစံမျိုးသားကြီးအဖေနေရာပုံညီတူလေးကိုတော့ကျွန်တော်ချစ်တယ်ဗျာဘလို့ချစ်ဆရာကောင်းတဲ့ကလေးလေးမသိဘူးဆရာတည်းမဟုတ်ဘူးအလုံးကချစ်ကြတာမမနဲ့လေတူပါစကားအရန်တွက်တာတော့သူ့ဖီနဲ့တူတာဘသူနဲ့မဆိုသူ့အဖွဲကြတယ်ကေစပီလို့ထွက်ခဲ့တော့စီတူညီတူတို့ကိုမတွေ့ရတော့မမနွေကိုသာအဝေးလေးခန့်နဲ့ကထွက်လာခဲ့တာတွေ့ရသည်အစိမ့်နူခန်းတွင်အယောက်လေးငါးမျိုးပါသောပါတိတ်စင်ကိုထက်အောက်စင်တူဝတ်ထားသည်မြမအင်ဂျီပုံလက်စာကလေးတွင်နေတောင်လေးပါ၏ညီတို့ပြန်သားပြီလားမမကျူရှင်ချိန်နီးနေလို့ပြန်လွတ်လိုက်ပြီလေ3နာရီမကျော်ဘူးထင်သားပေမဲ့ပြင်ဆင်ချိန်တွေနဲ့3နာရီ15မိနစ်ရှိပြီဖြစ်၏နောက်ဆုံးတစ်ယောက်ကလေကောင်းဝေဒနာတဲ့အလွေဆုံးပဲဘလောက်မှကြာမှာမဟုတ်မမနွေပြင်လို့မလို့လားပြပါပြီပိုင်းတစ်ယောက်ပဲရှိတော့တာပြင်လို့မရသေးဘူးခုပဲ acute abdomen ထင်ရတဲ့ patient တစ်ယောက်ရောက်လာတယ်ပြောလို့ဝတ်ထည်ပြရအောင်မေး hi တဇောနိုင်သူနှစ်ဖူးကိုလဝတ်နဲ့ရိုက်တိတံပြရင်ရီတကူတဲ့ကြေးခဲ့ရသည်မို့သူနည်းနည်းတော့ဖြုံနေပြီလဲဖြစ်သည်ဖွင့်ရမယ်ဆိုရင်ကိုဝင်ပေးမှာပါမမအီမီတို့ကိုပြတ်ထားပေးဦးနော်နောက်တယောက်ဆက်ချင်ဆက်ရမှာပစ္စည်းပေါင်းမိသားရောရှိသေးရဲ့လားပြင်ဆင်စရာရှိတာပြင်ထားပေးပါလို့ရပါတယ်ဝင်ရရင်လဲကျွန်တော်ပဲစက်ဝင်လိုက်မှာပါကြည့်တာပေါ့လေတဇောနိုင်ပြီးရင်ဝတ်ထည့်လိုက်ခဲ့ဦးပေါ့ဟုတ်ကဲ့ခင်းနဲ့လှက်ထက်သားခဲ့သည်ခြေလက်များများမရောက်မီမမနွေလေကြီးတော်တက်စွန်နိုင်ကအတောက်အာနာဟန်ဖြင့်သူမစီလျှောက်လာခဲ့သည်
จโนมามาหน่วยกูต้องเป็นเสียชีวะเลยคุณนี่ก็จโนปุ๊บกูมาช่วยรามเข้าป่าบุจโนก็สาธารีวัฒนาปารอจโนยกเดชเสียงมาไอ้ราดาลูกขึ้นมาเองลูกๆยาเรนียมาลูกมีเลยไม่รู้นี่นี่พี่โอจิไลมีอะไรบ้างมามาหน่วยจโนกูที่นี่กิจดีมีอะไรติดไปด่าไม่จริงนั่นลูกฉันอะไรไม่เข้าป่าบุจโนก็ทุ่ยจงอยู่ที่นี่ดูสุดอย่าลืมใจลีบ้าทำไมแม่จโนสกาลงตาลาด้วยมามาสิเทมาน่าเชื่อมพิเศษจริงลูกต้องมาเลยวันนี้ก็ตัวมันมีผู้ตัวลูกแค่จะจังงี้จริงนี่แกดีปีมามีลูกเนี่ยนะแม่ยาพี่พี่เปลี่ยนอะไรปีหาไปเลยหูดาเปลี่ยนเลยชาวคนนี้เลือดทั้งตัวแค่ไปแต่โซนายสิ่งไม่เชื่อมีเอพี่จริงยี่ดีน้องสาวน่าดีมาที่จะก้าวใจอยู่ตัวเราดีมามาเอ็มิกาเลยป้าดีที่จังกูน้องสาวเชื่อมีมาตีปีแค่จริงไหมเปลี่ยนจริงลูกฉันเนี่ยมาอย่างนี้แค่รักกูมีติดขาแค่ยาดีก็อุติสาบีมจากเหงื่อเลยก็เสียใจดมุยากะอุ้มยามังคุยสากูเปลี่ยวตัวเดียดตัวพิเศษก็เช่นนี้มาทวีปเป้าชาวนิเกซินสีออกมาเป็นลูยีบอลูนารีย่อเขบีนิรุกุตาปิเคจายาระคุยสิมูจันจินโดเสียวันเดียวกูอาจารย์ลูนารีก็ลูเอสวาสงสัยนิดีดาเปลี่ยวเปล่าผู้นุ่ยสิกุทามิดีคุโรนุ่ยสิเปียบีกูกูยินสันเปลี่ยวรามโฮโตอาจารย์สกัดคู่จวนอาการพี่นี่ก็จะมีคิสเมียๆพี่เกดีเดล่ะตัวเราจุ๊กเอาในองค์เราไปหนูตู้กูตีเงินซะพี่หนูเสร็จดีตู้เปลี่ยนเลยพี่เขยไปไหมตู้พี่ก็เอียงอาไม่ใช่ตู้มีน้ำมะก้าวยมก้าเนี่ยเงินหนูเนี่ยนี่ผมยาดีตู้เคยเสียดีเคยเสียมุมยาก้าแค่แค่ไม่ใช่นะตัวเราอายุสิบสี่ยาเกลี่ยหนูเนี่ยรักเขามาไปปีที่เชิงลงยาเลี้ยลงลงนี่เขยาดีอายุสุสัยยาลงอยู่ช่วยฤาษีจานิกาถูกลงเลยต้องตีนิกามีโอเปอเรชั่นลิสเวดอหนุ่ยเลยนี่เนี่ยลงตัวดีที่มาอีคุณก็เคสก็พักเคสเลยมามาโอที่พึ่งบุ๋มรู้บ้าบุวันก่อนปูจ้าตีอย่างโยกับว่าตัวดีรับบ่ยาตู่พี่งาสุสุลีกาโอที่ที่มามีเขียดลูปอบ้าจิมชีนี่บ้าอุนี่น่าสงเคสมาวิ่งเข็งหนุ่ยกูต้องเป็นสกัดสุจิงกับบินแต่ส่วนนั้นที่มีมีนามพิเศษดีด้าไม่ยากดีหนูจะคุกคุกตีลายยาดลูชิกามิงกูมาอิมิกาพยพยาเลยปีละแต่ส่วนนั้นพยพเลยเดี๋ยวมาหน่อยโอเปอเรชั่นเวสเซฟูแพทย์ที่พิชานเวสเดสุราตู่เต็นตูดูกาเอควินิกเกอรีมุยาสกากาแต่ส่วนนั้นกูมีสวาทิกาสิกเกลิมีหนูแต่ส่วนนั้นกูน่าเลยไม่เลยนี่ตีปีลูซาคุยมาเปลี่ยนเรื่องก้ากูกูรู้ไม่ต้องเปลี่ยนจ้าบาสุนเลยล่ะหนูก็เปลี่ยนเกลี่ยตูมีน้ำมันมันเนี่ยเป็นฮักเก้หูสูงเกลี่ยตูมีน้ำงงงงจีก้าหนูเสียเปลี่ยนเลยกูแค่มาขนาดทายาอ๋อนี่คือสิ่งกูตามีตัวมีเนี่ยมีตาลูน่าสงสารเลยเสียวันเสียมาจุดที่แข็งสุดทุกคนเนี่ยมีนักเชื่อใจมาเข่งหนูอีกคนเดียวนั่นอีกคนเลยพี่ลูน่าเลยจีโตเลิกเข่งพี่เลยแต่ส่วนนายไล่เวลาเกลี่ยเมื่อเดียวเทศจึงการเรียนเอวิวาคันซีเนี่ยเงี้ยพูดหาท่าสิ่งเงี้ยกูที่สนใจเลยตีทามีดีเมื่อแข่งเดวินเคได้ตัววินบีดีเนี่ยคันซีจ้ากูสู้ซีพูดหาเลยเด็ดดีเปลี่ยนทัวร์เรียนคันซีกูเปลี่ยนซีท่าเด็กเขี่ยดีที่สนใจก็เมื่อจะไปใช้การทั้งงูเนี่ยวินลาทั้งเขี่ยดีที่สนใจที่นี่เป็นเมืองตัวเล็กที่นี่เป็นเมืองมาบุมามาอย่าบ้าเลยกูเลยลงตัวเลยกูยืนรักการอดทนอยู่บ้างพักกูเลยจนน้ำเหลวแต่ส่วนนายตุ้มากูอัดวิเคราะห์สาธิตเขียนเนี่ยยิ่งแต่สัญญาณมีดีลูน่าที่เอาเทจ้วยเขียนสารนี่ดอตุกูเว็บเทกับลูน่ารีจ้าจบยาทั้งภาพบุพเพเมตุ้มาจ้องนิชิยุจบยาผู้นุ่งส่งเพียงมีดีคุณเจ้าฮาทาเวที่อยากส่งเพียงดอมีเขียนเนี่ยตุกูพาเจ้ากิสมีอาสวาเป็นข้างเกล้าเลยอุ้มยามองด้วยแต่ส่วนนายสิทธิ์ใครนี่เรศุรากูยิ่งมีบาร์เลยทีด้วยพี่เพียงนายผู้รู้เรื่องกูจะทายก้าวส่งกูทูมิ่งกูปีที่มีเหตุอะไรแต่ส่วนนายก็ตุ้มากูเข้าใจด้วยนิจินิจินกูเนี่ยดูอสิมาพี่จ่าเรศใช่มั้ยกูก็สัตย์เกี่ยวกับมาเอสบอลฟิสแอสเซสเตนก็กูเอซียายิ่งไหมซียาก็ไอรีใช่มั้ยกูหัวหน้าบีพามามาขังเขี่ยรบุตุกูไรไม่รู้ตัวละกูเสียกูตัดด้วยเขี่ย
จิมาลงว่าอนามชิเลือกเลือกพี่อาศัยสูบีดองเซียวมานิยมยาวาจุดดีดีวิ่งเกเรติดดารีกามิทรเปแล้วทำยาติกิสแทงกันเข้าเลยมีเจ้าเทรนนิ่งเลยยาอังยูไลเดย์ตั้งเงินวิชีเดเดฟเรนโกตัวบีโอจิเลวิ่งเกเรทีลูเน่กูกูกูอนามปีเวเลือกดูเลือกเกเรมีแต่งตัวมีท่าไล่ไหนบีเชิงตัวตัวเน่ปุ่มแมนชินิโกเปียร์ยาวลานังเกเรကိုယ်တော်တော့ဒီနေ့ကမဆိုးဘူးပဲ training တွေလည်းအများကြီးရခဲ့တယ်ကစွန်နိုင်အော်စွာနားထောင်နေမိ၏မမနေစကားကိုကြားရတာသူ့သွေးမင်းညီညူတွေကိုညီရဲတင့်စင်လာစေတယ်လို့ပဲသွေးရည်ကြည်လင်ကောင်းအတွေးတွေလည်းကြည်လင်လာစေသည်ထင်မိ၏မမနေထမသူ့ကိုရီကိုရာဒီတစ်ချိန်ပထမဆုံးကြားရသည်ပဲဖြစ်၏ခါတိုင်းကြားနေကြလို့ဆရာထူးကျွန်းသာကြိုးစားစနစ်ကြတာပါရီပေါ်ချစ်မြနူးလာတာတွေမဟုတ်ခင်သူမနှုံမသူမဘဝလောကရန်ကိုပထမဆုံးကြားရခြင်းပဲကိုတော့ကလို့အလုပ်တွေနဲ့ကုစားရင်ကြောက်လေမလားလို့ဒီနေ့ case များများခွဲခိုင်းလိုက်မိတာပါတက်စုံနိုင်နဲ့ကိုခံယူချက်ချင်းတသဘောတွေမရှိနိုင်တော့မစဉ်းစားလိုက်မိဘူးကိုဘက်ကလွန်သွားခဲ့ပါတယ်မမနွေမလိုမှာဘူးကျွန်တော်မလုပ်နိုင်တာတွေမတရားခိုင်းတာမှမဟုတ်ပဲအဲ့ဒီလိုအလုလုမီရတော့မင်းမပြပြဖြစ်နေကြတာလေတကယ်ပါပဲကိုလွန်သွားခဲ့လို့ပဲမင်းကတောင်းပန်ခဲ့တာမဟုတ်ဘူးလားတစ်ပင်အောင်မှာပြီးရှင်ကြီးခွဲပြစ်လိုက်မယ်ဆိုတာကြားရတော့ကကိုဖြစ်ပြုံးအောင်ပြုံးမိသေးတာမင်းစကားကသဘောကျစရာကောင်းလို့လေအဲ့ဒီအာဂါရာနဲ့ကစ်တွေအများကြီးခွဲခိုင်းတာမဟုတ်ပါဘူးတက်စွန်နိုင်သူ့စပင်များကိုလက်ဖြင့်နောက်ပြန်တက်တင်သည်ဟာတေပါတော့ဗျာအာလုံရှုပ်ကုန်ပြီအဲ့ဒါလေပျော့ကပဲကျွန်တော်သူများလာပြောတာနားယောင်ပြီးမမနွယ်ကိုပြောလိုက်မိတာတကယ်လူနာကကျွန်တော်ပါယောက်ျားတယောက်မှသာထူပယောကရဲ့အမိကိုမပြောပေးထားရသည်မမနွယ်လည်းအံ့ဩသဟန်မြင်ရ၏အော်ဒီလိုလားမမအီမီပြောပြခဲ့တဲ့ပယောကနဲ့ကုမ္ပဏီတစ်ခုရဲ့ထွက်တာများလားမမနွယ်မျက်နှာတွင်လည်းနားလေလာခဲ့ဟင်ကြည်လင်ပေါ်ပါသောအပြုံးလေးတစ်ခုထင်လာခဲ့သည်အတိအချပေါ်တူတူထူပီယောကကြောင့်ပင်မမနွေနှစ်သူကိုရီးကိုရာစင်သောစကားတွေကိုမမျော်လင့်ပေးပြောမိကြပြီပိုလို့ရင်းနှီးနှီးထွေးလာရသည်တက်စောနိုင်ကောင်းမို့၍ရှီမိုးနေမိခဲ့သည်သူစိတ်တွေအကြည်လင်ဆုံးဖြစ်ခဲ့ပြီမမနွေကလည်းဖြည်းဖြည်းတသာရှီမိုးလေ၏ဒါဆိုရင်မင်းမနဲ့ပြန်ဂျူတီလာတော့မှာမဟုတ်ဘူးဝတ်ထဲမှာကစ်တွေအများကြီးကွာကိုလေးတချို့တလေပခုံးပြောင်းတောင်းဝင်ပေးခြင်းနဲ့ပခုံးကြောင်းလာပြီမမနေရဲ့ခန်းကြီးကြီးရှင်ပြတ်တော့အပြုတ်ကိုတက်စုံနိုင်ကရီမိုရင်လာမမမကျွန်တော်လာခဲ့မှာပါဂတိပေးသည်ညနေ၄နာရီထိုးခဲ့ပြီဖြစ်၏ခင်ဦးနယ်ရောတက်စုံနိုင်ပါအင်ပြန်ချဖို့ပြင်သည်ကျွန်တော်ပြန်တော့မယ်မမကောင်းပြီလေဩခဏတက်စုံနိုင်မမနယ်ကတတိယလိုက်တလို့သူ့စာအုပ်ကြမှာညှက်ထားသောပစ္စည်းလေးတစ်ခုကိုထုတ်ယူခဲ့သည်ဒုံးပြန်ရုံနာရီလေခလုတ်နှိမ့်လိုက်မှဒုံးပြန့်ဖုံးလေးဖွင့်ဟကဒုံးပြန့်တက်တန်ကလေးနှစ်အတူနိုင်ရီနှစ်မိနစ်ပေါ်လာတော့ခလေးပတ်နိုင်ရီလေနိုင်လေးအတမမီတို့တာကြပြီတက်စုံနိုင်တို့ကမ်းပေးခဲ့သည်ဥဟုပေးလိုက်ပါတဲ့ညီသူပေးသွားတာအတန်ကိုပြင်ခိုင်းပြန်ပြီထင်တယ်သူကျင်နဲ့အောင်ခဏယူထားပြီးပြင်မြဘူးဆိုပြီးပြင်ပေးလိုက်ပေါ့ကွာညီသူကဒီလိုပဲသူကစားစရာရုပ်တွေနဲ့လူတကာကိုလက်ရှုပ်နေတော့တာပဲတက်စုံနိုင်နိုင်လေးကိုအနည်းငယ်စိတ်လှရှားမိစွာလဲယူခဲ့သည်ဒီနိုင်လေးကညီသူရဲ့ခင်မင်မှုနဲ့ယုံကြည်မှုပြည့်ယုံလေးတစ်ခုပဲညီသူရဲ့ကိုနဲ့စာသင်ကျောင်းမှာနောက်ဆိုရင်ဘယ်လိုအထင်ရွေးမှုတွေမှမရှိစေရတော့ဘူးဆိုတာကိုကတိပေးပါတယ်နိုင်ပိုင်ရှင်လေးတို့တက်စုံနိုင်စိတ်ကတိုင်တဲကတိပေးနေမိလေ၏တပတ်ကြာမြင့်သွားခဲ့သည်နောက်တစ်ချိန်ခွဲစိတ်ရဖြစ်သောဘုတ္တဖူးနေတို့ရောက်လာခဲ့သည် operation list တွင်အတိအကျခွဲစိတ်မှု3ခုနှင့်အတိအကျခွဲစိတ်မှု4ခုတင်ထားခဲ့သည်စာတင်ဒေါခင်ဦးနယ်ကအတိအကျခွဲစိတ်မှု2ခုဒေါ်မူယာကအတိအကျခွဲစိတ်မှု2ခုနှင့်ကြံခွဲစိတ်မှုများကတက်စုံနိုင်ရှင်းရမည့် case များပြီးစာတင်လက်ထောက်ခွဲစိတ်သူအဖြစ်လဲတက်စုံနိုင်ဝင်ပေးရမည်ပထမဆုံးလူနာမှာဘီလုံးအကြီးကြီးရှိနေခဲ့သည်ထိုဘီလုံးကိုခွဲထုတ်ရမှာဖြစ်သည်ပထမဆုံးလူနာဖြစ်၍เสียอู่อามินบาทุ่งเซนต้ายชินิเกดิสาจินอีญินเซนตะละนี้สนิทจั่นละดอละเมียกาลุนาเยละเวบัด
ဖိုက်ပေါ်ချမ်းဖီလုံးနေရာတွင်ခွေးစိတ်ထားရာစပ်ပြီးလိုက်စဉ်တိရတာတကားကယူတရက်ပွင့်သွားခဲ့သည်အလုံးလုံးနေသူတွေအနှောင့်အယှက်မဖြစ်ဘူးတကားကိုဂယုတဆိုင်အတမမီအောင်ဖွင့်ကြပိတ်ကြလေးရှိမြဲဖြစ်သောခင်းရွယ်၏ခွဲစိတ်ဆောင်တွင်ထို့သူအကြံပဒံလှူရှားလာတဲ့သူမှာတဦးသာရှိလေသည်သူတို့မဖြစ်နိုင်သည်ဟုထင်သာလျက်စိတ်နှောက်ယှက်ဖြစ်စွာမွကြည့်မိဝင်လာသူကထို့သူဦးပင်ဖြစ်သောဒေါက်တာဦးရင်မျိုးပင်အတန်ဝါကြီးဖြင့် Good morning ဗျာတီရတာဒေးဆိုတော့အားလုံးတီရတာထဲမှာပဲရှိမယ်ဆိုပြီးလာခဲ့တာဟောဆရာရင်မျိုးလင်းပြန်တယ်လေမကြလိုက်ပါလားငေချစ်ကလေးနဲ့ခွေးလိုက်ရလို့ထင်နေဆရာကြီးကဝလာတယ်ပြန်လာတော့မေကြကလေးကကျွတ်ကမြှို့နေတာပါတော့ညခုံးလေးတွေတလှုပ်လှုပ်နေအိုးဒီထဲမှာဝမ်ပန်းတတားနှုတ်ဆက်တန်းတွေစုမြန်သွားခဲ့သည်ဆရာဘာနဲ့လာခဲ့တယ်လဲယထာစိုက်ချင်းလေးမဟုတ်ပါဘူးကျွန်တော်ညာကားကြုံနေလိုက်ခဲ့တာပါဆရာကြီးဆရာကြီးနေကောင်းနေနော်ကောင်းပါလေဗျာဥယျာဉ်မြို့ကြီးဂျူတင်ဝင်တော့မယ်မဟုတ်လားငွေရတို့ဖြစ်တယောက်တလေဂျူတင်စိနေရတာသူကတော့ညင်နေတာပေါ့လေကျွန်တော်တို့ရဲ့လီဒီဒေါက်တာလေးနေကောင်းနေနော်ပူချောပူလှလာလို့ပါလားအတူနဲ့ဂျူတီတွေဝင်ပေးဖို့ပြန်လာတာပါဗျာတိတ်ဆိတ်စွာအလွတ်လွတ်နေကြသူနှစ်ဦးမှခင်ဦးနယ်နဲ့တက်စုံနိုင်တာဒေါက်တာရင်မြို့ကတတိပြုမိသွားခဲ့သည်တက်စုံနိုင်တို့လှန့်လို့ဟာ New AS ရောက်နေတာထင်နေသူတို့ပြောတာတွေမယုံနဲ့နော်ငယ်ချင်းတက်စုံနိုင်ကနှာခေါင်းစီးထက်မှကြောကြည့်ကဥယျာဉ်မြို့ကိုအကဲခတ်သည်တက်စုံနိုင်ထက်အသက်အရွယ်ရောလှုပ်တက်ပါကြီးပုံရသည်အသားညူညူစပင်းကလေကုတ်ထိရှိအရက်က၅ပြေ၆လက်မခန့်ရှိမီတုတ်တုတ်ခန့်ခန့်ဖြစ်၏မျိုးလုံးများကသဘောတက္ကာယကောင်းမဲ့ပုံပဲနှာခမ်းထူများကတော့လောကကြီးကိုတည်ယိုချင်ပုံဖြစ်ရီမိုးလိုက်ပြီးနှာခမ်းတစ်ဖက်ကကတ်တက်သွားတက်လေသည်တက်စုံနိုင်မျက်လုံးမြမတဆင်သာသူ့ကိုအတိမတ်ပြုပြုံးနှုတ်ဆက်ရလေ၏ဟေ့မမနွေကသူ့ကိုစိတ်မရှိသလိုလမ်းတတိပေးမှသူတွေးကြောက်ကင်ထားသည့်ညက်ကလေးကိုမပေးဖြစ်သည်ထုံညက်အောင်မှမိထားသောတွေးကြောလေးများကိုအချီနှင့်ချီပစ်ဖို့မမနွေကသူ့ကိုစောင့်နေရလေသည်သူကဒေါက်တာရင်မျိုးကိုစိတ်ဝင်တစားငေးကြည့်နေခဲ့သည်လေဒေါက်ခင်ဦးနွေရောအရင်တိုင်းပါပဲလားခမမမနွေစိတ်နှောက်ယှက်ဖြစ်သွားခဲ့ဒီကိုတက်စုံနိုင်ခန်းစားသိနေမိသည်ဥယျာဉ်မြို့၏အတန်းကြေလာစွာထပ်ပေါ်လာတိုင်းမမနွေ၏လှုပ်ရှားနေသောလင်မြားကတိတာယုံလေးတုတ်မလို့ဖြစ်သွားကြသည်ဒီတစ်ချိန်မူဥယျာဉ်မြို့၏အတန်းကညင်တာယင်ကြီးလာ၍တမင်ပြုပြင်ယူထားသလားထင်ရသည်အရင်တိုင်းပဲလားဆိုတာဘာကိုမိတာပါလဲဥယျာဉ်မြို့မမနွေကတတ်မှန်ဖြင့်မွမကြည့်ပဲပြင်မိခဲ့သည်ဥယျာဉ်မြို့နှခမ်းများကတဖက်ကော်တော့အပြုံဖြစ်အရင်တိုင်းကလိုပဲကြံခန့်တာလို့မပါသလားဘညာဘညာပါသလားပေါ့ဗျာဘညာဘညာပါသလားကပါသေးတယ်ဆရာရစ်တို့ကတော့လီညိုအင်မီကဝင်ပြောခဲ့သည်မမနွေကဆေးလျှော့ဖြေဟန်ဖြစ်ဖြည်းဖြည်းတသားရီမိုးလေသည်အရက်ကတော့ဖြစ်လို့ရချင်ရမယ်ငင်းချင်းကတော့ထုတ်လို့မရနိုင်တော့ပါဘူးထင်နေနော်ဆရာကြီးဟုတ်တယ်အဲ့ဒါပြောမလို့ပဲဒုက္ခင်းဦးနဲ့ကျွန်တော်အရက်ပြက်သွားပြီနော်အလုံးကိုကြင်ညာတာကျွန်တော်အသေးလေးမကြိုက်တဲ့လူကိုကျွန်တော်လုံးဝမလုပ်တော့ပါဘူးသူတို့ကျွန်တော်ကိုဆရာရစ်လို့ခေါ်နေတာတော့တတ်မြစ်ပေးရလိမ့်မယ်ထင်တယ်ဆရာကြီးဆရာဥယျာဉ်မြို့ကနားစာမဲ့ခွင့်ဆက်ယူပြီးအရေးကြောင့်အသေးရန်ဝေဒနာကိုအသေးတန်ခံလိုက်ရသည်တည်းကြားဖူးထားသည်ရန်ကုန်အသေးရောဂါအထူးကုဌာနမှနှအတန်းကြားဆေးခွင့်ဖြင့်တွားရောက်ကုသခဲ့ရသည်ကြည်ရပုံကတော့အသားရည်များစုပြေကျစ်လက်ကအရက်တော့ပြက်လာပုံရလိမ့်၏ခေါမပဲဆရာကရပလက်နဲ့မရရရင်ရောက်ောင်းနဲ့ရင့်နေဦးမှာပဲနိုအီမီကဆိုလိဒေါက်တာရင်မျိုးခွင့်စိတ်မှုလက်ထောက်ဖြင့်ဝင်နေသောတက်ဆုံနိုင်ရဲ့နောက်ဘက်သို့လာရက်ကခွင့်စိတ်မှုကိုစီမို့၍ကြည့်ခဲ့သည်အော်စပနက်စ်တူမီလာတော်မာတို့ကတော့လို့ရပါဗျာတစ်ပင်ကလင်းကြတာတို့လှဲနေတာတို့ဗီထီဆိုရင်ကွေးရိုးဆိုတာအဲ့ဒါပေါ့မလေးရီးယားဘေးဆိုရင်ထိတာနဲ့ကွဲပြီအသေးတန်ထုတ်ဖို့တာပြင်ပြီးတော့သူစကားမှနေ၍သူ့အတွေ့အကြုံကိုတက်စုံနိုင်ခံမမိလေ၏အဲ့ဒီလိုဘီလုံးကွဲခြင်းကြောင့်အတက်ကေဖို့အရေးပေါ်ထုတ်ရတာနဲ့ယောဂါကြောင့်ဘီလုံးကြီးခြင်းကြောင့်အသက်ရှည်ရှည်နေရဖို့ထုတ်ရတာကနည်းစနစ်မှာတော့နည်းနည်းကွဲကြတာပေါ့လေဆရာကြီးဦးအောင်မြင့်ကဝင်ပြောခဲ့လေ၏ဟာဟုတ်ပါတယ်ဆရာကြီးကျွန်တော်တို့လိုရောင်စုံဆရာဝန်နဲ့တယောက်နဲ့ခြေတဲ့စာကျင့်လျာချင်းကတော့ဖြစ်တူနိုင်ပါမလဲ
จโนเสียจิชิมาวินคันเจ้าแม่เด็กสับเป็นนี่บีโนมาม่าเอมี่ดิสกามยากะมาม่าเอมี่กูมาเข้าไปทอคิ้งหน่วยดูยี่เวนี่เจ้าแต่ส่วนนั้นเป็นติมิลาเคดีมาม่าหน่วยนี่เสียยิมยูเจ้าก็ปริปข้ากูเลยน่าเลยลามีตะลูชิเกดีดอกตาอุยยิมยูกูมูแต่ส่วนนั้นขึ้นเป็นตัวจ้าลามีดีแล้วก็จีกูแต่ยอลูแฮนักเขมยาจะไปเทปยังแต่ตัวอุยยิมยูด้วยสิ่งก้าวมโนก้าวลีดอชิเลมีตัวกูเห็นตาอายาสิจุนุสเซตเมียกับเบติดตาเสดีหูแต่ส่วนนั้นที่ไม่เลยยูเนตันเนสียงลีดีมาจินเลยินทุกตาอุยยิมยูเย่ลึกตะกาสังหารเจ้าเกบีวินเดนเสียวินเดียบอกว่ามาส่งเดลล่าเฉยดียิมยูอัลวินซามาแชมป์ดีเน่ไม่เซมยูมายูเนสียวินพี่ยูเนสียวินพี่นิ่มๆเนี่ยลุยอาบีโร่และทอมสียวินพี่ดาวินจ่าดีปกติตายาวดีมยูเนสียวมาพี่ลีทูมาเดพันใจเนสียวินพี่มกุยใจก้าช่องก้าวใจเนสียวดูดาวินจ่าเปลี่ยนดียูเนสียวินพี่ยูเนตคูลงก้าจะมาอีวินเทมยานี่ใจเนสียวเนี่ยกูအုတ်ချုပ်ခဲ့ကတိုင်နေဆရာဝန်ဖြစ်ပြန်တော့မြို့နေဆရာဝန်ရဲ့အုတ်ချုပ်မှုအောက်သို့ခုံဝင်ရပြန်၏လက်ထောက်ဆရာဝန်အဖြစ်ကတော့တာဝန်ပေါ်ပါဆုံးအလုံများများလှုပ်ရင်လှုပ်ရမှာဖြစ်ပေမဲ့ကလကနောက်ွယ်ကမင်းသားဖြစ်လေ၏ရခိုင်ပြည်နယ်စောက်တော်မြို့နယ်ဆရာဝန်တဖန်ရခိုင်မှာပဲစိတ်ငလီတိုင်နေဆရာဝန်သူ့ရဲ့အပြောင်းရွှေ့ကိုကိုရင်းရာဇဝင်မှာမကြာခဏရေးသွင်းပစ်သက်သောတိုင်းကျမရေးဦးစီးမှုရုံမှစီရေးကြီးကပဲเสียเสียยาทุกะจะตั๋วล่ะล่ะตะล่ะล่ะหูไม่ยะเลยอีจม่าอีอูซี่ฐานะลงนี่โดซีเอจีโกไดเป็นเสียวินญาเยยาดูอเปียงชื่อโกမျက်စီเลยจ่ายาดิยิမျိုးไต่เนซင်းอูတယုံมาရှိစဉ်ကไต่เนအုတ်ချုပ်တော့မြို့เนเสียวินมายิမျိုးแท้လေးနှစ်မြနှုတ်ကြ၍အလုတ်ဝင်ခဲ့သူလေထို့သူအထက်အောက်တွင်မျက်စီเลยเสียဖြစ်ပေမဲ့စဉ်စစ်မှုလောက်ကလည်းအတူတူလုတ်ပိုင်ခွင်တွင်သာညစွာကွာချသွားတက်ချင်းပြီဆရာဝင်လက်ထောက်ဆရာဝင်စီရီယန်စီဗယ်အစစ်စတန့်စာဂျင်ဖြစ်ကရာထူးတမလဲဆိုတော့လုတ်တက်အနှစ်20ပြည့်ရင်ကိုထင်ရတာပါပဲအခြားလုတ်ကိုင်းတွေလိုအလုတ်ဆောင်မှုဝယ်ရလဲမရှိဖွဲ့လုံအောင်ပြီးရင်လဲလုတ်တက်ငရင်လက်ထောက်ဆရာဝင်ပါပဲအနှစ်20ပြည့်နေတော့ဆရာဝင်တွေကိုဂျူရီဟုအချင်းချင်းခေါ်ကြ၏ရာထူးတက်ဖို့ဂျူတော့ဂျူနေပြီဆိုတော့ဂျူရီပေါ့တိုင်းကျမကြီးအစည်းအဝေးတွေမှာပြောတာကြားဖူးရတယ်ကတော့ဆရာဝန်များရဲ့ယာရုခံနာမှုနဲ့ပတ်သက်၍ပထမဆုံးစတင်ရေးဆွဲစဉ်ကယာယီသဘောရေးဆွဲထားခြင်းဖြစ်ပြီးထိုယာယီကိုပဲယခုတက်တိုင်းသုံးဆဖြစ်နေသေးစေဆိုပဲသူဖို့မူမြို့နယ်တစ်ခုအားတာဝန်ယူအုပ်ချုပ်ရခြင်းကိုနိုင်လဲနိုင်နေသည့်ကုသမှုဘက်တွင်လည်းရောက်ရာတောဆေးုံတွင်မှမဖြစ်ဖြစ်သည့်နည်းနှင့်နီလန်ရှာကျန်ကသူအသက်ကယ်ပေးခဲ့သူပေါင်းများလာပြီးသူကိုမြို့နယ်တစ်ခုရဲ့ရောဂါတိုက်ဖျက်ရေးအဖွဲ့ခေါင်းဆောင်ဖြစ်တဝင်းချပေးလိုက်တော့သူလှုပ်ချင်တာတွေနဲ့တခြားစီဖြစ်သွားလိမ့်ဤသူကအုတ်ချုပ်ချင်ဤစေကုတပေးချင်ဤယောဂတမျိုးတည်းကိုပဲကြည်ရသည့်ဘဝမှာမပျော်ပိုက်နိုင်အေးစေးငြိမ်သက်သောဆရာဝန်တွေနှင့်သာတင့်လျော်သောထိုထဏနာမှာသူ့နေရာမဟုတ်တလို့ပဲသူကိုကုတရေးဘက်သို့ပြောင်းဖိဖို့အတန်တန်လျှောက်ခဲ့တော့ညီလက်စည်းရုံလေးသို့လက်ထောက်ဆရာဝန်အဖြစ်ပြောင်းရွှေ့ရောက်ရှိလာခဲ့လိမ့်ဤညီလက်စည်းရုံလေးမှာသူနေဖူးခဲ့သည့်များစည်းရုံတွေမှာအတော်အဆင်ပြေသောစေယုံဖြစ်လေ၏စေယုံဝန်ထမ်းများအလုံးအတွက်အင်ရများရှိသည်အချို့စေယုံများတော့စေယုံအုပ်ဟုအလွေတကူခေါ်ကြသောမြို့နယ်ဆရာဝန်အတွက်ပင်အဲ့ဒီစေယုံတက်မှတကြိမ်မှအိမ်ရှိခဲ့ဘူးတာလည်းရှိသည်ညီလေစေယုံလေးမှမူစေယုံဝန်ထမ်းစုလေးကရွာလေးတရွာထဲမှရွာသူရွာသားတွေလိုစေယုံဟောင်းဝင်းထဲမှစုပေါင်းနေခွင့်တားကြလေ၏ညနေဆရာဝန်ကြီးကိုချစ်ကြောက်ယူတည်ကြသည်ကျင်ဆရာဝန်များကိုလည်းတလေးတဆနေရာပေးသည်ညနေစီယုံလေးများရဲ့ဇေယိုက်ပြီးညီလက်မှာတော့ထိုဇေယိုက်ကြောင့်အပြင်ဇေယျဥအောင်မီဤဝန်ထမ်းများအပေါ်ဂယုတဆိုင်ရှိမှုကလည်းပါခဲ့သည်ဗင်မြဂယုတဆိုင်ရှိတယ်လေဆိုဇေယျဥအောင်မီအိမ်မှာစင်းရင်မှတ်မထားသောအကျွေးစင်းရှိကြီးရှိသည်ဆိုပေညီလက်စီယုံတို့ရောက်လာသည့်အချိန်မှာသူကအတော်ပင်ရစ်တက်နေပြီဖြစ်သူကခရီးရစ်တွင်စာကျင်ကအော့ဖွဲမိမတယောက်ဖြစ်နေတော့ပါလိမ့်ဤသူတော့မှလုခဲ့သည်များအလုံးကိုနားထောင်ခဲ့သည်စနစ်တကျဖြစ်အောင် training ပေးပါမည်တယ်နောက်အခက်ခဲမရှိအောင်ပါခွေးစိတ်မှုဆိုတာလူနာတယောက်နဲ့တယောက်ယောဂတူတဲ့အတိုင်းမမျော်လင့်တဲ့အခက်ခဲဆိုတာ
ရှိနိုင်ပါတယ်ဆိုပေဒေါခင်ဦးနယ်ကဆိုခဲ့သည်သူခဟဟရီမောမိလေဤစနစ်တကျမဟုတ်ခဲ့လို့မခွဲစိတ်ခဲ့ရင်သူတာဝန်ကျခဲ့တဲ့မြို့တွေမှာကဲမကောင်းရှာတဲ့သူတွေညခဲ့ပေးမှာပေါ့နေရာစီုံကြီးတို့ခရီးအစစ်စင်ပြေးပြီးစနစ်တကျကုသမှုခံယူပါပြောလိုက်ဖို့ကအလွေဆုံးမှန်တည်မတော်နိုင်သည့်နွမ်ပလူနာအတွက်သူမဟုတ်လန်ခီမှာတခုခုဆိုတာကတော့ကမတကပဲမှတ်ရတော့မလားသူကဒီလိုပြောလိုက်တော့ခါဒေါခင်ဦးနယ်ကမျက်နှာနီးမြန်းကခြောက်ကနေလှက်ထက်သွားခဲ့ပါလိမ့်ဤဒီတော့မှပင်သူမမိမပိတသွားခဲ့ချေတော့သည်လေစေယုံချင်းပြီးတော့ညနေ၄နာရီတွင်လက်ထောက်ဆရာဝန်၃ဦးသာမကြီးပင်တန်းလန်ကလေးတစ်လျှောက်လင်းလျှောက်ပြန်လာခဲ့ကြသည်စေယုံအဝင်ရဲ့ဝင်တဲ့အရာမှာစေယုံနဲ့တဝင်းတယ်မဟုတ်ပေမဲ့တီတက်ဆန်းစိတ်ငြိမ်မှုမှာတော့ခြားနာမှုမရှိပါရေစကန်ဝင်အထက်တန်းကျောင်းဝင်းတို့ကိုကြော်ခဲ့လျင်စေယုံအဝင်တို့ရောက်လာတော့သည်ဒေါက်တာရင်မျိုးညီလက်မျိုးကစေယုံရွာလေးကိုနှစ်တက်သဘောကြသည်ဆရာကြီးဦးအောင်မြင့်မှာတမတမက်ရှိလာသူသူစီလုတ်ကရစ်သွားမိတာနဲ့ဆရာကြီးခေါ်တွေ့ပြောခဲ့ရသည့်တစ်ချိန်တော့ရှိခဲ့သည်။နောက်တော့သူမရစ်သက်သိမ့်မရင်သေးပေမဲ့အသေးကစကားတွေပြောလာခဲ့တော့၏။တောက်သုံးသည့်ပမာဏကညခဲ့ပေမိတာကိုအသေးရောင်ကိုင်းနာကျင်လာခဲ့သည်။အစာမစားနိုင်မျက်လုံးတွေဝါစီးတွေဝါတစ်ခုလုံးဝါအသေးမှတွေးတိတ်စေသောဓာတ်မျိုးမထုတ်နိုင်တော့သည့်လက္ခဏာအဖြစ်နှာခေါင်းသွေးကိုစီးပြခဲ့တာမေယမနာပဲ။သူရန်ကုန်သို့စေကုတာဆင်းခဲ့ရပါလိမ့်။အသေးရောကအထုကုဌာနမှာတလကြအောင်စေုံတက်ရသည်။လူကောင်းသူကောင်းတွေစိတ်နာဖို့ကောင်းဒီကအရဲကြောင့်ဖြစ်သောအသေးရောင်ယောဂါကအခြားအသေးရောင်ယောဂါတွေထက်ကုစားကြုံလေလာခြင်းပင်အရက်တာဖြစ်လိုက်မယ်ဆိုရင်လေ။သူလေးအရက်ပြက်ခဲ့သည်။အရက်မပြက်ရင်အသက်မရှိတော့မှသူတိလေသည်။သူကိုအကုနေရသောအမေအိုအတော်အိုနှင့်ညီမတယောက်ကရှိသေးသည်ညီမကဘွေးရကကွင်းကျန်ကုန်းမှာပင်ကျောင်းဆရာလုပ်နေခဲ့သည်ဆရာမမဟုတ်ဆရာဟုခေါ်မှကြိုက်သည်ယောက်ျားစိတ်ဝင်နေသူလေမိမချင်းယူရင်ရင်မျိုးကဖြတ်ယူမှာမဟုတ်ပဲထွန်းညီမကသာမိမယူဖြစ်တော်မူအခြေအနေစပိန်ဘဲတန်လေးများပေါ်လာခဲ့၏လန်လီမှာဖြတ်ချောင်လာကြတော့သူတို့လူစုဖီယိုဖီယဲတိတ်ချောင်လိုက်ကြသည် BNH စပိန်လေးတုံးစီကရှင်မောစဉံစွာသူတို့ကိုကြွတက်သွားကြ၏စေယုံရွာတွေကနမေကျော၃ယောက်မမအီမီတမီဒေါခင်မြတီတာရဲ့တာလက်နှင့်ဒေါခင်ဦးနယ်ရဲ့တားငယ်ပြီးအားလုံးထဲမှာကိုလုံးကိုယ်တွေထွတ်ထွားဖြစ်ပြုံးချုံနေတတ်သောခလေးမှညီတူပဲညီတူကသူတို့ကိုကြွတက်သွားရာက BNH လေးကိုရှေ့ဘင်းထောင်ရဲ့180ဒီဂရီလှဲ့ကသူတို့ထံဥတီစီလာခဲ့သည်အနီရောက်တော့ဖြည်းဖြည်းစီရင်ဥတို့စေယုံကပြန်လာကြပြီလားမိမိရောအလုပ်တွေမပြီးသေးလို့လားအလုံးကိုပြုံးကတက်စုံနိုင်တို့မိခဲ့သည်ပေးရှင်တိတ်နေသေးလို့ကွာအခုလာခဲ့တော့မှာပါလက်ထောက်ဆရာဝန်အစ်တကလေးကဖြေခဲ့ပေမဲ့ညီသူကသူ့လက်မှဒုံးပြန်ယုံနိုင်လေးရဲ့ခလုတ်ကိုနှိပ်လိုက်သည်ဒုံးပြန်တက်တန်လေးညီလာခဲ့ကနိုင်နေမိနစ်ပေါ်လာခဲ့ပြီမိုက်တယ်နော်ဦးညီသူကကျင်းနေစွာပြောသည်ရှင်မျိုးကညီသူနှင့်ပစ္စုံနိုင်တို့ရဲ့မျက်နှာပေါ်ကစင်တူအပြုံးများကိုစိတ်ဝင်တစားကြည့်နေခဲ့မိသည်။စပင်းလျှောက်စီလာအောင်မဲ့ဦး။အခုလိုစတန့်ထွင်စီတာမျိုးမလုပ်နဲ့တော့ကွာ။ညီတူစီတက်တာဘော်ဒါရီအလုံးတည်ပြီးပြီပဲ။မမနယ်ကတော့မတည်သေးဘူး။နောက်တစ်ခါမြင်တော့ဦးပြပြလိုက်တော့မယ်။ဟာဦးကလေအေးရလှုပ်ဝက်ချက်ထားလိုက်ပါ။ဒီတစ်ခါပဲထားတော့မှပစ္စုံနိုင်ကသူကိုယ်တိုင်တတိပြုမိဟန်မတူပဲထုတ်ကလေးနဲ့ချစ်ခင်နှစ်လို့စားစကားပြောနေခဲ့ခြင်းပင်အင်ပါဦးရဲ့ညီတူသူတငယ်ချင်းများနောက်တော့ BNH အပြင်းနှင်းလိုက်သွားခဲ့ပြီညီတူကတိတ်ချစ်စရာကောင်းတယ်နော်မိန်းကလေးများဖြစ်လာရင်ကောင်းမှာမမအတွက်အဖို့ရတာပေါ့မူရတင်ကရီတန်တတလေးနှစ်ပြောလိဥယျာဉ်မျိုးကသူ့တွင်းနှစ်သူရီမော့ဒီတက်စုံနိုင်ကဘာမှဝန်မပြောခဲ့ပြီသူရောက်ပြီးကလေးကဥတက်စုံနိုင်နဲ့မူရတင်တို့မနှွေးထွေးကြတာတတိထားမိသည်မိမတယောက်ကိုမိမတယောက်ဆိုတာထက်ပုံမျောလင်းလို့မရမိမတယောက်ထံမှဘလို့သဘောထားကြီးမြင့်မှုကိုများကုညီကမျောလင်းနေသေးတယ်မသိဥဒ္ဒဇောနိုင်ကိုသူတဖြည်းဖြည်းမှပြညာပေးရအောင်မိပေဟောဘူးဗျယောက်ျားလေးနှစ်ယောက်ပဲကောင်းပါလေဒေါခင်းနဲ့တော်ရင်နဲ့ယူကချီတူးကြတာခွဲစိတ်ကောင်းလို့ဘာညာလျှောက်ပြောနေကြတာကျွန်တော်ထင်တာကတော့တာချတော်လေးကြီးမွေးထိတ်လိုက်တာကိုတ
ูเรียบเยอะจังนะใช่ไหมพี่แต่ว่าที่พี่อายาปายาเจอเลยตัวอุยมีอยู่กูมีอาการเจอหรอไหมเสียยี่จีการอลีหูแต่ลุงลุงลีพี่หิมอยสุกเลยแต่ส่วนนั้นก็มูไม่มีหิมอจีเสียยี่มีอยู่กันลูกอาจีเนลูดิชูกูเตยอเชนตุบีดอกคิวเนก้าลูกอาจีเอกระเอาเนียมาลุงมีอาเกย์ค่ะเชื่อวิญญาณพี่แล้วก็จีเทตุมีสิ่งสมัยจีนีตุเนตุเลยทุกท่านนี่ก็มาอุยมีกันมีเลยดิมันนั่นเองเสียยมีชาเรก้าจีมามุกุแต่ส่วนนั้นเขาเห็นก็สิบยมียาดอดิแต่ส่วนนั้นสิ่งกันก็เปล่าน่าจะสาบิเคลียน่าเป็นมาอะไรดิตุลัยนี่เป็นตัวพี่ที่เป็นห้องอุลีจีก้าเชิงกงคิดถ้าเปลี่ยนตัวเขาดิตุเดียวเทพี่นี่ก็ยังน่าเสียดายสิ่งตัวชอบตัวพี่นี่เขาดิเสียอุยมีก็อพมบ้าที่คุเรนี่ดูตุเกตุบินเสียงเบียดอู่พี่นี่เขาดิตุลันอู่อัดวิญญาณจ้าดิประตูหน้าจุดีกูพี่พี่จุดตัวบีเสียงจะเป็นลุงนาเลเลจีจ้าดิตุลจุดีมโหโตทั้งมือจุดีมาเลยยกเชิงยกพี่ดิยี่บ่ยกลาดอลุงนาเมียกูกูมีพี่เชิงไปจ้าดิอีสิลีสก้าทันเบียดพี่ดิยินดีมาจูเปียลาเขจามีบีตุนยาตั้งส่วนนายจุดนี้อุยมาเอ๋ยบอลูน่าด้วยพี่เชนี่ด้วยช่วยทวีตัวเขาดีก็อาศัยแต่คู่ด้วยสิ่งตัวเดสเปซาอุพี่ลูลูขอเกียร์พี่เซนี่ยังอยู่จ่าลิดอูและจูตัวเขาดีแต่ส่วนนั้นก็ไม่ใช่พี่จะปฏิเสธในเรื่องลูน่าด้วยชื่อเจ้าเซนที่อยากรักเขาดีแต่ดีลูลูลูตัวตัวอย่างเช่นผู้ที่อย่างนี้ฉันจะเป็นอะไรตัวแต่ส่วนนั้นก็ร้ายลูน่าด้วยกูหวังกูเสียทุกปีนี้เสียยิ้มอยู่ว่ายกหลังให้ดีเอสมากูกูจีบไหมตั้งยังจีซีบีเอกูไปจีดอวิยิ้มอยู่ยกหลังให้ยูแต่ส่วนนั้นอาชีตัวมีดีเฮียบอลูน่าเมียเสียยกหลังให้ดีวิยิ้มอยู่จะไปมาทายาเราอย่างกูน่าอยู่ชิดตัวเขาบีแต่ตัวจังตรงนั้นมีเสียยี่ไปสารลุลูตัวมันพี่ลูรอมันพี่ดอบุสเตจมีจีก้าเป็นงานลาบุตัวโตที่มีใจดีกูตัวพื้นดีตัวที่มีซาบีมาหลังให้ดีแต่ส่วนนั้นก็ไม่ใช่ดีอาบูจีบีจะลาตัวคลีเดียกูยิบไปตายไปนี่ดีสิอุยมิวก็สกิเลตเลกูมินิพาดีมีกูมีอาจามาแต่ส่วนนั้นกูจีก้าเปลี่ยนเลยทำยี่จีขั้นแรกมาทำให้ตัวสาดีเนี่ยตัวก็สก้าสาเลยกูนี่ก็อาลุยอาทาราเบโน่พักเล็กกูแต่ส่วนนั้นก็เลสินี่ก็ไม่ดีทอคินเนี่ยเทรนนิ่งดีกูบ่ซาจิงกูกูเอ๋อหาตัวคุยตัวพูดจาดียี่จีพี่ตู่กูมาไม่ค่อยบุกูได้เงินเล็กตากูเลยพี่เชียงกามยาวันที่มาเนสเตียวที่เนี่ยพี่ไหนโดนเลยชั้นเลวยามาเรียกูตู่กูได้เงินเล็กตัดเด้ซีบ่าวันทุบปิดตัดเด้จันโอเล่เอี่ยลูพี่เชียงเนี่ยที่จุ๋ยวิลูยาลากูตบหัวจ้าลูสายยาเทมาทารีลูเลยป้าลูชีเวียยาลาอามียาบุกูได้เงินเลยยามาอายาเด้อาลุงโนเล่ไม่ลูไหนมาบุกูเอี่ยที่ลูน่าลากูเอราโรสียายกว่ากูต้องมาจ้าเกรงว่าสูจะขาดเลยกูเดียวเทศีอากูมาเลยไม่เป็นยังลุงน้ากูลูกพี่เมียจะช้าลุงไม่ใช่ยามิวขณะขณะจะบูระกูได้หุ่นเจตลูซาจิงกูกูเอ๋อจะคุยรถทั้งหมดจ้าเลยไอ้กูซาจิงกูไปเลยเชื่อชาป้าป้าทำแม่สบายรู้แต่ส่วนนายฮีฮ่าฮ่าเบียวเขยดีเอ๋อจะเขยไปกูนี่กูทั้งหมดจ้าราปุ่มยานี่เลยมูยาจิงกูรู้ไอ้กูก็ไม่เปียบหรอกล่ะแต่ส่วนนายอาเปียงเตเตเพียสงสัยเห็นอุยมิวกาชิลีดีทมุยานเนมูจะมีเปียวเปียงเห็นตาท่าโตอาแตมิวพีอากูเปียวเตตีเปียวยังกามุยามันมีเอาแต่ส่วนนั้นกูยังสิจะเพิ่มไม่จัดเตตีทมุยากาติมีมาปิดตาเลยมีมาสุราที่ลูกเว็บเสียไหมกุญยาอาจุยเตียไหมตบหัวท่าตีเตียไหมมายามยายไหมกุจียไหมเสสุยไหมอาเตียนเพียงเปียวไหมเอร่ามีมาเอกุนเตตีด้วยไหมมีมาเดียวพี่พี่มาสิ่งที่พ่อตาติมีเงียชินลูไม่อยากบุมีเงียชินเอ๊ะสักอะไรก็ยาวจ้าบัวกูอยากอ่านอยู่แกมีมาพี่ลาพี่มาติดทุจริตจังเงียชินีรามิวก็มีไม่ตัวบุเอ้ากูเข็งจะป่าไปเจ้าเข็งเนี่ยก็มีมาเนี่ยดูราสูรุลาลายเอ๊ะตาเรียมีพี่ตายไปสิเลยมีมาไม่ปิดตาบุกูบัวเนี่ยกูมันนี่ไปยาวจ้าเรื่องสิกูชิดเรื่องยาวเอาทริคของมีติมีจีบุก็ตุลุมมั่วไปอากูอยู่ซากะอาส่งยามันนี่ลุงบุล่ะยกเชิญเลยยาวเลยเอรากูกูก้าใจด่ากูแต่ส่วนนายปะคงน้ำพักกูจมิดีจะคู่ชีดีเด้ก
ุณยิ่งเล่คุณเล่าสุยน่าเห็นว่านิยบบตุเสียกูตุตั้งแต่สงสารนี่เด็ดแต่ลีฮูกาพี่น้องไม่มาในคลีดูยังยานีบีจ้าลีทอคิวเนก้าตุยจ้าจังคุณดีเรื่องกาวนุ่มไหมไม่มาริมยานักข่าวมาไปยังไม่เส้นน้องสามีสุราที่กูเมนเดียบีกูก้ารอพี่เยสเซตีกูนี่ไม่มาเนรูเลือดเอลูลูลูไม่อยากจะราตีลูรอบพี่ไม่เส้นมาละที่ยังก้าเขาจะว่าเราเขียนอยู่ดูพี่บีที่ยังก้าเพื่อหาวิมคันบีเม่เขาจะรีกูยุ่งสิ่งตัวน่าจีสิ่งตัวพี่ชินีเลมีดูไปร้องมาเลยเขียนตีสิ่งที่จะเลมีมั้ง